ဒီနာမှာဘယ်လိုလုပ်ပြီးတော့နေထိုင်ကြတယောက်ကိုတယောက်တတ်မယ်ဖြတ်မယ်ရန်သူကကိုယ်ကိုလာတိုက်မယ်ကိုကရန်သူကိုပြန်သွားတိုက်ရမယ်အဲ့ဒီလိုလုပ်တဲ့အခါမှာဒီလူတွေကိုကျွန်တော်တို့ဘယ်လိုလုပ်ဘယ်ဥပဒေနဲ့လုပ်အဲ့တော့တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကပထမဆုံးဒီ Medina Constitution ကိုစပြီးတော့တမန်တော်မြတ်ကဆွဲလိုက်တဲ့အခါမှာဒီ Constitution မှာဘယ်လောက်ရှိလဲဆိုလို့ရှိရင်ဒီ Charter မှာ57 article ရှိအဲ့တော့ဒီ57 article ကိုအကုန်လုံးရေးချပြမယ်ဆိုရင်တော့ I don't think we have time is very constricted အရေးပါတဲ့ချက်လောက်ကိုပဲကျွန်တော်ပြောပြအဲ့တော့ဒီ document မှာခုနပြောတော့တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကနေပြီးတော့ဒါကို bismillah နဲ့စတယ်အဲ့ဒီမှာဘရူတွေပါတယ်အဲ့ဒီထဲမှာမွတ်စလင်တွေထဲမှာ Quraysh တွေပါတယ်နောက် Yathrib ဆိုတာကမဒီနာရဲ့နာမည်အဟောင်းတစ်ခုဖြစ်တယ်နောက်အဲ့ဒီထဲမှာဘာတွေပါလာလဲဆိုရန်ဖြစ်မယ်ဆိုလို့ရှိရင် war ဖြစ်မယ် battle ဖြစ်မယ်ဆိုလို့ရှိရင် they will redeem their prisoner အဲ့တော့ဒီထဲမှာအရေးကြီးတဲ့ point ကိုကျွန်တော်ပြောချင်တာကဒီမှာပါတဲ့ Yahudi society တွေရဲ့ name တွေကိုကျွန်တော်ပြောတယ်ဒါကြောင့်လို့ကျွန်တော်အနီနဲ့ကျွန်တော်ဒီမှာပေါ်ပြထားတယ် Bani Auf ဆိုတာရှိတယ်နောက်ဘာတွေရှိလဲဒီထဲမှာ Bani Saida ဆိုတာရှိတယ် Bani Haris ဆိုတာရှိတယ် Bani Jusham ဆိုတာရှိတယ် Bani Najjar ဆိုတာရှိတယ် Bani Amr ဆိုတာရှိတယ် Bani Auf ဆိုတာရှိတယ်အခုနကပြော Al Nabid ဆိုတာရှိတယ်အဲ့တော့အမြင်နဲ့အဓိကဒီမှာပြောချင်တဲ့အကြောင်းတရားကပါလေငါတို့ကိုရန်သူကလာတိုက်ရင်ငါတို့မဒီနာမှာနေတဲ့ဂျူးကိုခရစ်ယာန်ကိုမွတ်စလင်ကိုမဟာဂျီကိုအန်ဆာကိုအကုန်ပူးပေါင်းပြီးတော့ဒီရန်သူကိုပြန်ပြီးတော့တိုက်တယ်အဓိကပြောချင်တာကအဲ့ဒီအတိုင်းပဲဒီထဲမှာယဟုနဆာရာဘသူကမှဒီမဟာဂျီကိုအန်ဆာကိုမတရားလုပ်လို့မရဒီဟာက Islamic State ဖြစ်တဲ့ဆိုတော့များလေယဟုနဲ့နဆာရာကိုမတရားတတ်တာမတရားလုပ်တာအဲ့ဒါလုပ်လို့မရအစ္စလာမ်ကသူ့ကို protect လုပ်တာကောင်းတယ်အဲ့တော့ဒီဟာကအဓိကအချက်ဖြစ်အဲ့ဒီအတိုင်းပဲဒီ prisoner နဲ့ဒီဖန်ထားတဲ့လူကိုဘယ်လိုကာကွယ်မှုပေးရမှာပါလဲအဲ့တော့ကျွန်တော်ပြောချင်တဲ့ဒီခုနကပြောတဲ့ Medina Constitution ရဲ့အခြေခံကျတဲ့ point ကဘာလဲလို့ပြောလို့ရှိရင်အားလုံးကမတူညီတဲ့သဘောတရားတွေရှိတဲ့လူတွေမတူညီတဲ့ဘာသာတရားတွေကိုဆွဲကင်ထားတဲ့လူတွေဖြစ်တယ်တမန်တော်မြတ်ကအားလုံးညီညွတ်နဲ့နေထိုင်ခြင်းနဲ့ဆန္ဒရှိတာကိုဒီမှာဖော်ပြထားတာဖြစ်အဲ့တော့အဲ့ဒီအနေနဲ့နောက်ပြီးတော့ no Jew will be wrong for being a Jew the last point ကိုအပ်ကြည့် Jew ဖြစ်တယ်ဆိုပြီးတော့သူ့ကိုခင်ဗျားတို့မတရားလုပ်လို့မရဘူးတမန်တော်မြတ်ကအဲ့ဒီအမိန့်ပေးခရစ်ယာန်ဖြစ်တယ်ဆိုပြီးတော့သူ့ကိုအနေလို့မရဘူးမင်းတို့အားလုံးကမွတ်စလင်တွေပဲတော့မဒီလားဒါမဲ့ Jew ကို Jew ဖြစ်လို့မနေရဘူးခရစ်ယာန်ကိုခရစ်ယာန်ဖြစ်လို့မနေရဘူးအခုနပြောခဲ့လို့ majority ဟာအစ္စလာမ်ဖြစ်တော်များတဲ့ minority ဖြစ်တဲ့လူကိုမတရားလုပ်လို့မရဘူးဆိုပြီးတော့တမန်တော်မြတ်က this institution နဲ့မှာပေါ်ပြထားတာတွေ့ရတယ်ဒုတိယ example အနေနဲ့ကျွန်တော်ပြောချင်တာကဒီ Caliph Omar ပေါ့သမရမင်းကြီး Omar ရဲ့လက်ထက်မှာဖြစ်တဲ့အဖြစ်အပျက်ကလေးရတယ်ကျွန်တော်တို့အတွက်တော့တော့ဒီ agree to disagree ဆိုတဲ့ point အရင်ကို support လုပ်တာတိတ်ဆိတ်နေတာကြသူကဘာလုပ်လဲဆိုတော့ as you all know ဘုရား Hazrat Abu Bakr ကွယ်လွန်ပြီးတဲ့နောက်ဒီ Umar တခင်ကခလီဖာဖြစ်လာပြီးတဲ့နောက်မှာအစ္စလာမ်ကဆက်လက်ပြီးတော့မိမိရဲ့သာသနာကိုဒါဝတ်လုပ်တဲ့လုပ်ငန်းတွေကိုဆက်လုပ်ပြီးလုပ်တယ်639နှစ်ခုနပြောတဲ့ AD ပေါ့နော် Hijri ကတော့ဒီအချိန်မှာကျွန်တော်တို့35လောက်ပဲရှိတယ်နော်အဲ့တော့ဒီနေရာမှာဘာလုပ်လဲဆိုတော့သူတို့ပထမဆုံးအစ္စလာမ်ကစပြီးတော့နေရာတွေကိုချက်ပြီးတဲ့အခါမှာအီရတ်ကိုစီးရီးယားတို့ဘာလို့များတို့ဂျော်ဒန်တို့အကုန်လုံးကိုအစ္စလာမ်တာဝန်ရဲ့လက်အောက်ရောက်အဲ့ဒါကိုပြောမယ်ဆိုရင်အစ္စလာမ်ကနေရာချက်တယ်နေရာတွေကိုပြန်သိမ်းတယ်ဆိုပြီးတော့ထင်တယ်တမိုင်းမသိရင်တော့ခုနပြောတယ်အစ္စလာမ်ကိုအပြစ်မြင်အမှန်မှန်တရားတွေအားလုံးကဒီနေရာတွေအားလုံးကဒီအာရဗ်အယ်ဂျဇီရာဆိုတာဒီအာရဗ်တွေရဲ့ peninsula ဖြစ်အဲ့ဒီ Arab Peninsula ကအဲ့ဒီအချိန်မှာဒီ Persian Empire ကြီးကအရှေ့မှာရှိတယ်အီရန်ကလည်းစပြီးတော့အီရတ်အဆုံးထိရှိတယ် Byzantine ဆိုတဲ့ဒီ Greek တွေရဲ့ Empire ကတခါလေသူတို့ကဥရောပကနေနေချက်ပြီးတော့ဒီခုနပြောခဲ့တဲ့ဒီစီးရီးယားတို့အီရတ်တို့ဘာလို့အားလုံးကိုတင်းပြီးတော့သူကသူ့ရဲ့လက်အောက်အခုအစ္စလာမ်ကတပြေးပြေးနဲ့ပြန်ပြီးတော့တိုးတက်ဖွံ့ဖြိုးလာတဲ့အခါကျတော့အဲ့ဒီ data တွေမှာရှိတဲ့ဒီတွေကအစ္စလာမ်သာသနာအောက်ပြီးတော့ကြောက်အဲ့ဒါကြောင့်လို့ကြီးမားတဲ့ဒီနောက်ဆုံးစစ်ပွဲကိုခါလီဒ် ibn Walid ဆိုတာအစ္စလာမ်သာသနာတော်ရဲ့ဒီ field marshal လက်ဖြစ် Yarmouk ဆိုတဲ့စစ်ပွဲကြီးဒီ Greek စစ်သားတွေက2သိန်းလောက်ရှိ
इस्लाम से तमा लेता हूँ मैं अपना जोगे तो मनो में है अल्लाह गुरु को तीन क्या था इस्लाम का नाम है अपना जोगे रे सिद्धा मतलब कि गुरु माशी है सो लू लेता हूँ न तेरी नौशी है रोमा सिद्धा चीज़ अरो इस्लाम का नाम का कोई चेक क्या अरो तच्छे ये जोगे में सो दिने पैलेस्टाइन में यहूदी लेकर पैलेस्टाइन अरब की तब नहीं फिर नहीं कलेरे वो बोंसा है कलेरे वो चलो अल्लाह ज्ञान में जैसे ज्ञानी में सोल्यूशन ये यहूदी ने अपना जोगे रे अरब किया तनिया पे जो कासन में लेके तनिया पे भी इस अरब के हज़रत अल्लाह ये इस्माइलिये नो तादमी यूज़र के ये जूरिया हज़रत इसहाक ये तादमी के और हज़रत इसहाक ने इस्माइल का अपने तो अमेरिका के हाजरा ने सारा तकलीमा ये तादमी नहीं आओ तो ये अम्यूदा का हज़रत इब्राहिम अलैहिस्सलाम के और अपेगा क्या होता है अमेरिका नपाके नबूके देते हैं तादमी देगा हज़रत इस्माइल ने इसहाक ने तादमी ने यहूद ने पैलेस्टाइन अरब से जुड़ा अच्छा और अभी अरब ने पैलेस्टाइन अमेरिका दूध बियां को दूध बियां फिर निकाला ये चनारो तमाम मुच्ची लोग है और चावल ने तो उन्हें कुछ मार चनारो बाव ट्रिया जैसे देखा चलो पैलेस्टाइन को ये कुना जोगे है अरब के नाम में तेयुरे का मार दुनिया में बात ट्रिया जैसे वो अरे जेरूसलम में नशीशी ने चाचे ये कुना जोगे है सियारो हाब्रुलेस और मेलोस अरे लुआ पैट्रिक कुना जोगे है सोब्रोनियस अरे लुओ कुना खाली देखने वाली ने हमारे के लिए आस होते सिद्धू जीनिका ये पैलेस्टाइन ये जेरूसलम को वाइना तेना हमें दुरो अट्वेने यानी टाउन आरो लेने में छा हाँ बेलो छा मिनो ये बये फिर उम्र तक ये वो खाओगे तुला में लेने छा और बालो वाले मदीना ने निकलो पैलेस्टाइन तला छा ऐरा बालो ले सो कल ओ करीने लारे जेमा उम्र तक ये बालो ले तू मसाफन दिया हुआ पा जे जो दिया हुआ पा जेजू वाले दोले दल्ला पे का ना जानी रे मा नाते होते बोगा टाइम में स्वेन या हो और तमरा का पे तो कौन है जेजू का तो कौन है हेलो स्वेन है दी पैलेस्टाइन को याद रखा जाओ उम्र तक के कलो जो स्वेन अच्छे भी म्यूरो वे को याद रखा जाओ अपना वगैरह दी सोब्रोनियस का ये गुना जोरे प्रीस का क्रिया से आरोगा बात भी ले सो हां तमरा जी का कलो को मा टाइम ले रही है फिर वो जो स्वेन लगा तू ये जेजू में फिर ले सो तमराजी को जुआ अरे वो लूरिया पर बहु तमराजी सुरा हो इंगी अलुमा नवाने ने फाटे ने शीन ने तेजू कलो ये तेजू स्वयं रे बुआ तमराजी का अरी मारी परिस का यांग है तमरा बुआ नाले तो बापा मुझे फिर है बापा के कन्या का सोबिरो तू को खोवा है खोबिरो बादो न्यूरो है की वो आते तू को प्योरे कन्या तेमा सोबिरो प्योरे का जब नौसो तू को बादो है कन्या चलो ये चाची माला बिलो नमाज पढ़ा अरे हज़रत उमर का ये सो नादी में नमाज पढ़ लाये नौ पाइन जाए यारो मुस्लिम ने हमने अच्छा छोड़ते हैं आदिनिया में उमर नमाज पढ़े राजा मुंगा मैं पहले अभिनिया में नमाज पढ़ बिलो नाले मुझे भी लाओ चलो तो या अरे आदिनिया में चलो निले प्योजे ने तो बाले सुनिश उमर तक इंगा दी क्रिया यहूदी लिए तनिया के आप जमाची ने सुन तो ये सेफ्टी ने सिक्योरिटी होता है युगे मुस्लिम का मेजॉरिटी है करिया ने जूस लगा नन्हेली मशी तबे इस्लाम का तुरो को काबू पे तो ये होली सिटी को क्या चीज है इस्लाम या जू है क्रिश्चियन तो वे भी लोग नहीं खाया अब वो जेरूसलम का लोमा में ये चीज अब लोग ले लो अरे माँ यहूदी लिए अला कि नामेलेशी है इस्लाम का लेक्चर को अल्कुदस लोग है अब उन्हें जो कहते हैं यहूदी का बाप है इसमें यारूश शायाली को अरे टाइम में एलिया सोनी लो देखो अरे दाना कम बात से लोग तो ये पारे में आप चीज़ अरे ये क्या है अरे मैं बाहर बुरुरी ये कबर देशी में तमाम लोगों को न से या अरे जेरूसलम ये आओ तुरु जो तनिया में उन्हें जो है हज़रत सुलेमान को दाऊद तब हज़रत ईसा अलैहिस्सलाम तो ये अरे शीरो अब वो लोग का दुनिया को तुरु का अठोमिया ताबी हो जुझेगा राजा को हज़रत उमर का पालो है क्या काम कि पली चौरों जी को तो मैं पाए तब आए वो यहूदी ने मिनो तो ने अरे माता पिता मिनो ये माता या शिकों को पूजा इस्लाम ने का दुरो इबादत तो कहने का दुरो
ibadat ဆိုတော့အကုန်လုံးကိုကွဲကွဲခြားခြားနဲ့သူတို့လုပ်ပေးခဲ့တာအဲ့တော့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဘာကိုပြောရမလဲဆိုလို့ရှိရင်ဒီနေရာမှာတွေ့တာကအဲ့ဒီသူတို့ရဲ့ cross တွေကိုပဲယူလာနေတာဟာလာသူတို့ရဲ့နေကောင်းတဲ့လူတွေကိုပဲဖြစ်နေတယ်အားလုံးကိုဆောက်ရှောက်ခရစ်ယာန် church တွေကိုမဖျက်ရအောင် cross တွေကိုမဖျက်ရအောင်အဲ့ဒီတိုင်းပဲအခုနပြောခဲ့တဲ့ designer boss လို့ခေါ်တဲ့ယုံကြည်တွေရဲ့ဟိုဘုရားရှိခိုးတဲ့ temple တွေကိုမဖျက်ဆီးရအောင်ဒီတိုင်းကိုသူတို့ထားဖို့အတွက်ပေးတဲ့အတွက်ကြောင့် I will go very fast because I have so many slides at the back side ဆိုတော့ဒါအလုံးမဲ့ကောင်းတဲ့ဥစ္စာဖြစ်အဲ့တော့ကျွန်တော်အနေနဲ့ quote လုပ်ချင်တာကဒီနေရာမှာဘာလို့တွားတွေ့ရလဲဆိုတော့ the great other consequences တဲ့တာရီကေဒါဘာရီရဲ့စာအုပ်ကိုကျွန်တော် quote လုပ်ထားတာတွေ့ရတယ်အဲ့ဒီတိုင်းပဲပြန်ပြီးတော့ကြည့်မယ်ဆိုတော့ဒီနေရာမှာဥမာကအလုံးမပဲဟာလာဒီတရားမျှတတာကိုကျွန်တော်တို့တွေ့ရမယ်သူ့အနေနဲ့ကပြန်ကြည့်မယ်ဆိုရင်ခရုစိတ်စစ်ပွဲဆိုတာခင်ဗျားတို့ကြားမှုကြတယ်အကုန်ကြားမှုတယ်1112ခုလောက်ကနေစပြီးတော့ဥရောပမှာရှိတဲ့ဘုရင်တွေအားလုံးကဒီပါလက်စတိုင်းကို600ခုနှစ်တည်းကနေပြီးတော့အာရဗ်တွေတင်ထားတာသူတို့တွေကပြန်ပြီးတော့အားလုံးတော့ဘုရင်တွေကပူးပေါင်းပြီးတော့ပါလက်စတိုင်းကိုပြန်လာသိမ်းတဲ့အခါမှာဒီနေရာမှာ1099ခုနှစ်ဟိုမှာ1100အဲ့ဒီမှာသိမ်းတဲ့အခါမှာဒီခရုစိတ်တာနိုင်တယ်ဘယ်လောက်ထိသူတို့တွေလုပ်ရတဲ့ကျန်းလာလဲဆိုခလေးလူကြီးအဖို့ကိုအခုနပြောခဲ့သလိုကိုဝင်ဆောင်ဘသူ့ကိုမှမချမ်းမဲနဲ့ရှိသမျှအားလုံးကိုသူတို့ကတပ်ဖြတ်လိုက်တာတွေ့ရတယ်။ဒါပေမဲ့ဥမာတခင်က600ခုနှစ်မှာဒီပါလက်စတိုင်းကိုတင်တဲ့ဘသူ့ကိုမှမတပ်ဘူး။ဘယ်ဘုရားကျောင်းကိုမှမဖျက်ဆီးဘူး။အားလုံးကိုပြုလုပ်တယ်။သို့တော့ဒီခရစ်ယာန်ဒီခရုစိတ်တာတွေကအဲ့ဒီလိုဖျက်ဆီးခဲ့တယ်ဆိုတာကိုအပူပေးရမှာဖြစ်။အဲ့တော့ဒါကွာခြားချက်ကလေးတွေကျွန်တော်ပြောချင်တာပေါ့နော်။အဲ့တော့ဒီနေရာမှာအဲ့ဒီခရုစိတ်တာတွေလာတဲ့အချိန်တော့ယဟူဒီတွေကိုသူတို့လုံးဝ chance မပေးဘူးခရိယာန်ကိုပဲ chance ပေးတယ်ဒီဂျေရုဆလင်မှာရှိတဲ့ဒီဘိုက်တူလ်မုကဒ္ဒတ်မှာဒီခရိယာန်ကိုပဲဘုရားရှိခိုးခွင့်ပြုတယ်နေထိုင်ခွင့်ပြုတယ်ယဟူတွေကိုအကုန်လုံးကိုပေါင်းထုတ်တယ်အဲ့ဒီအတွက်ကြောင့်အစ္စလာမ်ကလာပြီးတော့ယဟူကိုလည်းနေရာပေးတယ်ခရိယာန်ကိုလည်းနေရာပေးတယ်ပေါ်ချမှုတွေကိုကျွန်တော်တို့တွေ့ရမှာဖြစ်အဲ့တော့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအလုံးမပဲကောင်းတဲ့အိုမာတခင်ရဲ့ဒီမတူညီတဲ့ဘာသာတရားတွေဒီနဲ့ပိုင်ဆိုင်ထားတဲ့လူတွေဘာသာဝင်တွေအားလုံးညီညွတ်တဲ့ဒီထိုင်မှုကိုပြီးတယ်အဲ့ဒါက second example first example I gave you it is about the Prophet Muhammad at Medina so they all live together in peaceful but the second one is Umar radiyallahu anhuရဲ့ Palestine ကိုတတိယကဒီ Sultan Salahuddin ရဲ့သူ့ရဲ့သဘောတရားလေးကိုကျွန်တော်ပြောပြတယ်သူကလည်းအလုံးမနာမည်ကြီးတယ် West မှာဆိုလို့ရှိရင်ဒီ British မှာဖြစ်ဖြစ် America မှာဖြစ်ပေါ့တမိုင်းနေထဲမှာဆလာဝဒီနဲ့ပတ်သက်ပြီးတော့အလုံးမပဲသူ့ကိုချီးမွမ်းကြဆလာဝဒီရဲ့ Richard Bey ဟာနောက်ဆုံးခရီးအားလုံးကိုအင်္ဂလန်မှာရှိတဲ့ Richard Bey ကခေါင်းဆောင်တယ်ဆလာဝဒီကအစ္စလာမ်စစ်တပ်ကြီးကိုခေါင်းဆောင်ပြီးတော့နောက်ဆုံးနေရောက်တိုက်တဲ့အခါဒီ Richard Bey မှာဒီနေလည်းမရှိတော့လက်နဲ့လည်းမရှိတော့ဒါပေမဲ့သူ့ကိုမတတ်နဲ့ဆလာဝဒီကိုလည်းမြင်းနဲ့စင်းကိုသူ့ကိုပြီး Richard ကိုပြီးလိုက် Richard ကိုနေမကောင်းဖြစ်တဲ့အခါကျတော့ဆလာဝဒီရဲ့ဘယင်းကိုပြုစုတဲ့တမားတော်ကိုဆေလွတ်ဒီ Richard ကိုတော့လုပ်ပြီးဆိုတဲ့အခါကျတော့အဲ့ဒီလိုစေတနာတတ်ပြပြီးတော့အလုံးကောင်းဆောင်မှုကောင်းတဲ့ဒီဆလာဝဒီဘယင်းကိုအနောက်နိုင်ငံတွေရဲ့ဒီစာပေတွေမှာအရန်ကိုလေးစားပြီးတော့သူ့ကိုအရေးပါပေါ်ပြတာကျွန်တော်တို့တွေ့ရတယ်ဆလာဝဒီကိုကြည့်မယ်ဆိုရင်1139ခုနှစ်မတ်လ4ရက်1193ခုနှစ်မှာသူ့ကိုပြီးသွားသူကတော့ဘယ်နိုင်ငံတွေကိုအုပ်ချုပ်ခဲ့လဲ Islamic Empire ကအဲ့ဒီတော့ကကျွန်တော်တို့တော်တော်အားနဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီ Umayyad နဲ့ Abbasid တွေရဲ့ပွဲချမှုပေါ့ Umayyad တွေကစပိန်ကိုပြေးသွားတယ် Abbasid တွေက Baghdad ကိုပြောင်းလာအချိန်တုန်းကသူတို့ကစီးရီးယားမှာဒီ Muawiyah ရဲ့လက်ထက်မှာဒီဥစ္စာနိုင်ငံရဲ့ capital ကရှိနေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာဆလာဝဒီကပြန်ပြီးတော့ Islam Empire ကိုပြန်ပြီးတော့စူးစီးဖို့အတွက်ကြိုးပမ်းတဲ့အတွက်ကြောင့်သူက Egypt ကို Syria ကိုအဲ့ဒီအချိန်မှာသူကအုပ်ချုပ်တဲ့တာဝန်သူယူခဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်သူ့ရဲ့ origin ကအခုဒီ Iraq နိုင်ငံမှာ Tikrit ဆိုတဲ့မြို့ပေါ့လေ Saddam Hussein ကိုမွေးဖွားခဲ့တယ်အဲ့ဒီမှာပဲသူကမွေးဖွားတယ်တနည်းအားဖြင့်သူက Kurds အမျိုးနဲ့ရောက်ဖြစ်ဒါပေမဲ့သူက Sunni ဖြစ်တယ်အဲ့တော့သူ့ရဲ့ဥစ္စာဖို့တော့အများကြီးပဲသူကအောင်မြင်မှုတွေရှိတာကိုတွေ့ရတယ် Egypt ကို Syria ကို Mesopotamia ကို Hijaz ကို Yemen လို့ဆိုတဲ့အဲ့ဒီ parts တွေအားလုံးမှာသူကအောင်မြင်မှုတွေရပြီးတော့ဖြစ်တာ
အဲ့တော့ဘာပြောရမလဲဆိုတော့ခုနကျွန်တော် Crusader ရဲ့အကြောင်းကိုပြောတယ်600ခုနှစ်လောက်ကလေးက Hazrat Umar နဲ့ဆက်လက်ပြီးတော့ဒီ Umayyad မင်းဆက်တွေနောက်ပြီးတော့ဒီ Abbasid မင်းဆက်တွေကပါလက်စတိုင်းကိုဆက်ပြီးတော့ထိန်းချုပ်လာတယ်1100နော်နှစ်ပေါင်းကျွန်တော်တို့900ကျော်တော့အစ္စလာမ်ကနေပြီးတော့ပါလက်စတိုင်းကိုအုပ်ချုပ်နေတယ်1100မှာဥရောပနိုင်ငံတွေအားလုံးကစုပေါင်းပြီးတော့ဒီအာရပ်တွေကိုပြန်တိုက်ပြီးတော့မှယေရုရှလင်ကိုသိမ်းလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့အကုန်လုံးကိုတပ်ခလေးမိန်းမလူကြီးဘယ်သူမှမမြင်တနည်းအားဖြင့်ပြောမယ်ဆိုရင်ပါလက်စတိုင်းရဲ့လမ်းတွေကဒူးအထိနောက်ကိုတွေးနေတာပြည့်စုံခဲ့တယ်ဆိုပြီးတော့ reference တွေနဲ့ဒီကကျွန်တော်တို့အခုခင်ဗျားတို့ပြဖြစ်အဲ့တော့အဲ့ဒီအချိန်မှာဒီဆလာဥဒ်ကနေပြီးတော့လာပြီးတော့ဒီခုနပြောခဲ့တဲ့ Crusader တွေကိုပြန်တိုက်ပြီးတော့ပါလက်စတိုင်းကိုထပ်ပြီးတော့ပြန်သိမ်းလိုက်တဲ့အတွက်ကြောင့်ဒီနေရာမှာဘာဖြစ်လဲဆိုလို့ရှိရင်ခုနဒီပါလက်စတိုင်းမှာရှိတဲ့ Umar radiyallahu anhu ဒီဘယင်းလိုပဲပေါ့နော်ဆာဟာဘာလိုပဲဆလာဥဒ်နဲ့နေပြီးတော့လေပါလက်စတိုင်းမှာအလုံးမဲ့ကငင်းချမ်းသာရပြီးတော့တရားမျှတတဲ့အုပ်ချုပ်မှုကိုဖန်တီးပေးတယ်အခုနအတိုင်းပဲခရီးရန်ကိုခရီးရန်အတိုင်းယဟူဒီကိုယဟူဒီအတိုင်းအစ္စလာမ်ကိုအစ္စလာမ်အတိုင်းမျှတတဲ့ဒီထိုင်ဖို့အတွက်ကိုသူကဖန်တီးပေးတယ်အဲ့တော့အလုံးမပဲဒါထူးခြားပြီးတော့ထင်ရှားတဲ့တမိုင်းဝင်တာတကတစ်ခုဖြစ်တယ်ဆိုတော့ပြောပြအဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့ကဒီယေရုရှလင်ကိုနော်ဒီဆလာဥဒ်ကတိတ်ယူပြီးတဲ့နောက်ဘာနဲ့အညွှန်းပြချင်လဲဆိုတော့ဒီမှာအားထုတ်တွေ့ဒီနေရာမှာ as a graphically documented PBS series Islam Empire of Faith in the words of the chroniclers of the crusade Raymond of Hejaz and massacre was so extensive that the crusader wrote in blood up to their knees and bridle reins soဒီမှာအားထုတ်ဒီ reference ကိုကြည့်ပြီးတော့တကယ်လို့ထပ်ပြီးတော့ research လုပ်ချင်တယ်ဆိုရင်အားထုတ်တာကိုလေ့လာလို့ရတယ်ပြောပြတယ်အဲ့တော့ဒီနေရာမှာကြည့်မယ်ဆိုရင်ဒီဆလာဥဒ်ကင်းကနေကျွန်တော်အနေနဲ့ဒီနေရာမှာပြောပြနေတာကငါကအစ္စလာမ်သာသနာဝင်တယောက်ဖြစ်တယ်နောက်ပြီးတော့ဒီအစ္စလာမ်ဘယင်းတွေရဲ့တရားမျှတတဲ့သဘောထားတစ်ခုကိုပဲပြောပြပြီးတော့အစ္စလာမ်တွေကတိတ်တရားမျှတတယ်တခြားလူတွေကတရားမမျှတဘူးဆိုတဲ့အနေမျိုးလဲမရှိစေဘူးတခြားဘယင်းတွေလည်းအဲ့ဒီလိုပဲတရားမျှတတဲ့နေသွားတာကိုတွေ့ရဒါကိုကျွန်တော်ဆက်လက်ပြီးတော့ပေါ်ပြပါအဲ့တော့ဒီနေရာမှာအပ်တော့မြင်တဲ့အတိုင်းဟာလာဒီဆလာဥဒ်ကဘယ်လောက်ထိဟာလာတရားမျှတတာဒီနေသွားလဲဆိုကြည့်ရဇရုတ်တာရကအနေနဲ့ Ottoman Empire ကိုကျွန်တော်တို့ပြန်ကြည့်လိုက်1299ခုနှစ်ကစပြီးတော့ဒီခုနပြောခဲ့တဲ့ Abbasid တို့က1280ဘဂ္ဂဒတ်မြို့ကြီးနဲ့ Abbasid Empire ကြီးကပြိုပဲသွားဘာကြောင့်လဲဆိုတော့ Kublai Khan ဆိုတဲ့ဒီတရုတ်ပြည်ကာတာမင်းတွေကဘဂ္ဂဒတ်ကိုဝင်လာပြီးတော့အဲ့တော့12,080မှာဘဂ္ဂဒတ်ကိုဖျက်ဆီးလိုက်အကုန်လုံး library မှာရှိတဲ့စာအုပ်တွေရောနန်းတော်မွတ်စလင်အကုန်လုံးကိုတတ်အဲ့ဒီတော့တွေးခွဲပဲအဲ့လိုဖျက်ဆီးပြီးတဲ့နောက်မှာနောက်ပြီးပြန်ပြီးတော့ Seljuk ဆိုတဲ့တူရကီမျိုးနဲ့အစ္စလာမ်ဘာသာပြန်ပြီးတော့ဆိုတော့တည်ထောင်အဲ့ဒီလိုတည်ထောင်တဲ့ပုံမှာဘာကိုတွေ့ရလဲဆိုတော့ကျတော့ဒီခုနပြောခဲ့တဲ့ Ottoman Empire မှာအရေးပါတဲ့ဘယင်းနှစ်ပါးကိုကျွန်တော်တို့ပေါ်ပြဖို့ဖြစ်အဲ့ဒီကဘူးလဲလို့ဆိုလို့ရှိရင်ဆိုလီမန်ဆိုပြီးတော့တူရကီဘယင်းတယောက်သူ့ကိုကျွန်တော်တို့ကကြီးကျယ်ထင်ရှားတဲ့ဘယင်းပေါ့ဆိုလီမန် Magnificent ဆိုပြီးတော့သူက Ottoman Empire ကိုစပြီးတော့တည်ထောင်ခဲ့အဲ့ဒီနေရာမှာနောက်တစ်ခုကဒီကျွန်တော်တို့ဒီ Ottoman Empire ရဲ့ထူးခြားချက်ကပါလဲဆိုလို့ရှိရင် Constantinople လို့ခေါ်တဲ့ဒီ Greek တွေရဲ့ဟာလာဒီမြို့တော်ကြီးပေါ့ Greek တွေမှာဒီမြို့တော်နှစ်ခုရှိရောမကအနောက်ပိုင်းမှာရှိတဲ့ Greek တွေရဲ့မြို့တော်ဖြစ်ပြီးတော့ Constantinople ဆိုတာကအရှေ့မှာရှိတဲ့ဒီ Greek တွေရဲ့မြို့တော်ကြီးဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ဒီဒုတိယအကြီးဆုံးမြို့တော်အဲ့တော့ဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့ဒီ Constantinople ကြီးကိုဒီအာရပ်တွေကနိုင်နေမယ်ဆိုပြီးတော့ဆူရာအရုမ်နဲ့တမန်မြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်က prediction လုပ်ခဲ့Abdul Chali ဘိုလီဘာရုမ်ဆိုရုမ်ကိုအစ္စလာမ်တွေကတနေ့မှနိုင်မယ်ဆိုပြီးတော့ပြောတယ်
Alors, maintenant, puis les non pas les sables. Allez, on a donné, il y a un autre dîner là. Et puis cette là, tout là, tant n'est rien, on y va pas. Non, on va. Nadi dali, di on y va. Naine du pied. Jamais qu'on a même pas copié à la बोले बच्चों रूम सोरे रूम को नहीं बजिया माफी है मैं सुधरो बजिए नहीं का चुबांगे मुआविया ने चुबांगे अरे दुनिया में आपने चुनो जोगे रे मोहम्मद सोरे ये तुर्की बजिया तू नहीं का अपना कॉन्स्टेंटिनोपल तू आमिमु याशी अरे का पैमाने सोरे का जवाब दुनिया में चुनो का मामे तू सोबिरो साउदी में आप तो ले जाए तथा ले आने नाज़ ने तो मुने माँ तू नहीं ये कुना पहले कॉन्स्टेंटिनोपल को तो हम लोशी है अरे दुनिया में चलो क्यों के ना का कॉन्स्टेंटिनोपल को हम ये भी रहना तुर्की एम्पायर जी का लोमा में चेपियों भी हो मतलब कि चीमा ना ले सो कुना चलो क्यों के अफ्रीका न्यापाइन माशीदे उसारी वो कुना क्यों के ये शेर ले बाइन नहीं आलो अपील को तुरु नहीं शेर से भी हो कुना क्यों के इंडिया पाकिस्तान बानिया अपावो now we are shit on Asha and Machine, Luna Malaysia, Borneo, Indonesia. You need to know Malaysia, Malaka, what we are. You could not look at the Indonesia, Malaysia machine, Islam Dagana, Champuke, the Turkey Empire, Sunday Yasuka, Sabi, a shit and the Pinashin, Dai, Buselu below, Puruni, Chuba. Ini Indo, Malay, Filipino, ala Thailand, Arin, Yamaro, Todo Myanmar, Musalmania, Brunei, Chuba Muja, Muslim Killa, Turkey means it, Chuba Muja, Muslim Killa. Arin dimension Hiroshima, research of Janet Chibiro, Generally, Turkey Pinashin, La Biro, state the song like Nebiro, locally named Marish Lobiro, Tadana, can't you get the job? In Malay Indonesia, 99% का इस्लाम तारना में फिर नहीं गए। अरा ये तुर्की एम्पायर है चोबा में फिर। अरा दुनिया में तुर्की एम्पायर है ले आमा। चुनाव ने अधिका फ्लोजिन तुरुका बेलो चोबा में से। अब ये ने टाइम में तुर्की का स्टेट का ने लुआ ने बेशी। तब तुआ नहीं ने वो क्या ने का। मुसलमान महौते ये नॉन मुस्लिम ने तो दुनिया का एम्पायर ले आते जाओ। कयामिया दारे ये ने आम ये जान तो यार the European genocide, over 80% of the population in Ottoman Europe was not Muslim. But they lived peacefully. That's what I wanted to say. Our topic is agree to disagree. Ottoman Empire of Pianchime Soli, Patama Upama Pigere, Tamaronia Latam, Bada Pando, Ichama Pigere Madinama, Aditama Umar Beye Latam, Bada Pando, Ichama Pigere, Tatia. Example ने सलाहुद्दीन भैया लाओ यही जाना निके अब उस जरूर का example ने टर्किश थे ये भैया ने लाओ मशीदे मुसलमान दाय नॉन मुस्लिम दाय ये चांता यार निके रे सुलाओ जनरल भैया अरे दुनिया में तो का बास सिस्टम को क्यों ले सुलाओ मिल्लत सुरे सिस्टम को क्यों मिल्लत सुराबो इंग्लैंड लोग बाता क्या है जनरल का नेशन सुलाओ अरे प्लांटी में सोए तुर्की ओचो हुई है लाओ अगुना तुर्कमेनिस्तान से तुर्कमेनिस्तान यूनिस अरे टाइम में अरब फुसु अरे टाइम में अगुना लोगे अज़रबैजान से अज़रबैजान आर्मेनियन से आर्मेनियन अगुना लोगे लोगे सीरियन से सीरियन अगुना अफ्रीकन से अफ्रीकन बाबारिक से बाबारिक तो यूने लाइक का शुरू नहीं था अरे निमी है इंडियन ट्रेडिशन कल्चर रिलीजन अटाइनमेंट यूरोया ना तो कुछ हो जा रहा था अरे यूने सुरेगा नहीं बादाई पैसाया, उच्च पैसाया, अरे पगोरे बुझे चेंज दो, अरे न्यूरे ने पत्ते कितना के बादाई सया सोंफिया चे, तले सोंगा नहीं दो, अरे टाउन शीरे जुड़ेगा है, यागो तुरो ने सोंफिया पेबा सोबिलो जोगे, अरे बात भी आ रही है यहूदी दिया का कोरे से, इस्लाम तादना या कुबरे या तुगु लक्ष्य या फिर हो जाए, अरे नुगु इस्लाम जज करने में लक्ष्य को तुमा टाउन में भेजा यहूदी गाँव गाने में भी होते तो ये ऊपर दिया इन्हों को बेलो ये दिया है ये टाइप को सस्ता नहीं है अरे इधर जाऊँ तो शरीयत सोला था
ဒီအခုကလေမလေးရှားနိုင်ငံမှာရှရီယတ်ကိုကျင့်သုံးမယ်ဆိုရင် non muslim တွေကဟာပြဿနာတဲ့ငါတို့ကိုဂဲရင်းနဲ့ပေါက်တတ်မှာလားငါတို့ကိုလက်တွေဖြတ်မှာလားမဟုတ်ဘူးခင်ဗျအစ္စလာမ်သာသနာတော်ရဲ့အဇရတ်ဥမ္မာတို့အမှန်မြတ်တို့သူတို့ရဲ့ကျင့်သုံးခဲ့တဲ့ဥပဒေကပါလေ non muslim တွေကိုရှရီယတ်ကသူ့အပေါ်မှာတွားပြီးတော့အမိန့်ပေးလို့မရဘူးကျင့်သုံးဖို့အတွက်ကိုမပေးတာသူ့ရဲ့ဘာသာအတွင်းမှာရှိတဲ့ဥပဒေလောအတိုင်းပဲသူကတွားရမှာဖြစ်အဲ့ဒီအတွက်ကြောင့်လည်းဒီနေရာမှာ non muslim ကရှရီယတ်တော်ကိုကျင့်သုံးတဲ့အခါမှာသူတို့အနေနဲ့ဘာမှဒီပေါ်မှာကြောက်ရွံ့နေရမရှိဘူးအဲ့တော့ဒါဟာဒီရှရီယတ်နဲ့ပတ်သက်တဲ့ဒီအစ္စလာမစ်နိုင်ငံတွေမှာကျင့်သုံးနေတဲ့သဘောတရားကိုကျွန်တော်တို့တင်ပြကြတာဖြစ်တယ်အဲ့တော့ဒီနေရာမှာကဘာလဲဆိုလို့ရှိရင်နောက်တစ်ခုကဒီ millet နဲ့ပတ်သက်ပြီးတော့ကိုကျွန်တော်ရှင်းပြထားတဲ့အတွက်ကြောင့် I will go through fast about this အဲ့တော့ဒီနေရာမှာဒါကိုကျွန်တော်ဒီလောက်ပဲဒီမှာပြောပြတယ်အဲ့တော့ဒုတိယခုနကျွန်တော်ပြောခဲ့တဲ့တမန်တော်မြတ်ရဲ့ခုနပြောခဲ့တဲ့ system Hazrat Umarရဲ့ system Salahuddinရဲ့ system Turkish ရဲ့ system contemporary period အခုကျွန်တော်တို့လက်ရှိရောက်နေတဲ့ဒီ contemporary time မှာမလေးရှားကိုကျွန်တော်အနေနဲ့ဥပမာပြပြီးတော့ဒီဟာကို agree to disagree ဆိုတဲ့ point ကိုကျွန်တော် example ပေးတယ်အခုမလေးရှားမှာကြည့်မယ်ဆိုလို့ရှိရင်လည်းဒီ society ထဲမှာပါတယ်ရှိတယ်ဆိုရင်အခုနက Hindu လည်းရှိတယ်Chinese လည်းရှိတယ် Korean လည်းရှိတယ် Buddhist လည်းရှိတယ်အမှန် Buddhist ရဲ့အရေးအတွက်ကိုပြန်ကြည့်မယ်ဆိုရင်ဒီ Buddhist ကပိုပြီးတော့များတာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ထားတဲ့ research မှာပြန်ကြည့်မယ်ဆိုရင်မလေးက official religion ဖြစ်တယ်61ရှိတယ် Buddhist က 19% ရှိတယ်မလေးရှား Christian က 9.2 Hindu က 6.3 Confucian ရှိတယ် 1000 ရှိတယ်အဲ့တော့အဲ့ဒီထဲမှာ Chinese religion က 1.3 ရှိတယ်ဒါကသူတို့မှရှိနေတာကိုတွေ့ရတယ်နောက်ပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်မလေးရှားအစိုးရရဲ့ဒီ policy ကိုကြည့်မယ်ဆိုရင်တို့တိုင်းပြည်အတွင်းမှာနေထိုင်ကြတဲ့ကွဲပြားတဲ့ဝါဒဘာသာတရားတွေခံယူထားတဲ့လူတွေနေထိုင်တဲ့နိုင်ငံဖြစ်တယ်သို့တော်ဒီပြည်ရဲ့ဥပဒေတွေရဲ့ဖွင့်ရည်တွေဒေသတိုင်းမှာတို့နိုင်ငံအတွင်းမှာငြိမ်းချမ်းမှုရှိတာလူတွေကငြိမ်းချမ်းတယ်ဆိုရင်အေးအေးဆေးဆေးနေထိုင်ခွင့်ရမယ်ဆိုရင်ဘုံတော့ကောင်းကောင်းနဲ့အလုပ်တွေလုပ်လို့ရတယ်အလုပ်တွေစီးပွားရေးတွေဖွံ့ဖြိုးတိုးတက်တယ်နိုင်ငံတစ်နိုင်ငံမှာငြိမ်းချမ်းသာယာမှုမရှိဘူးအခုနပြောခဲ့သလိုတိုက်ခိုက်တပ်ဖြတ်မှုတွေဖြစ်နေတယ်ဆိုရင်လူတွေမှာ security ဆိုတာမရှိဘူးလုံခြုံမှုမရှိတဲ့အတွက်ဘယ်သူမှစီးပွားရေးကိုစိတ်ချမ်းသာလက်ချမ်းသာလုပ်လို့မရတဲ့စီးပွားရေးတွေတော့ဖြစ်တော့အဲ့ဒီနိုင်ငံကဆုံးရှုံးတာတနည်းအားဖြင့်ကြည့်မယ်ဆိုတော့ပါကစ္စတန်ကိုကြည့်တယ်ပါကစ္စတန်နိုင်ငံကလာလာလို့တော့အစ္စလာမ်သာသနာကိုအခြေခံပြီးတော့အိန္ဒိယကကွဲထွက်ပြီးတော့ဒီတောင်းနဲ့ဒီနေ့နှစ်ပေါင်း60နီးပါးရှိသွားပြီဒီနေ့ဒီသူတို့မှာ peace ရှိအဘိလို့လေအခုနပြောခဲ့တဲ့ဘာသာရေးမတူညီမှုတွေအပေါ်မှာတယောက်နဲ့တယောက်ကမြင့်မှန်နဲ့ငါမှန်နဲ့ဟိုအပွဲကမားတယ်သူပွဲကနားတယ်အဲ့ဒီလိုတိုက်ခိုက်ရင်နဲ့ဒီနေ့ပါကစ္စတန်နိုင်ငံသားကိုတိုင်းပါကစ္စတန်ကိုတွားဖို့ကြောက်တယ်ဘယ်အချိန်မှာဘယ်ပြည်မှာဘုံကွဲလဲဘယ်နေရာမှာ society မှာလာတယ်အဲ့ဒီလိုကြောက်ရွံ့ထိတ်လာတယ်အဲ့ဒီလိုတွေတိုင်းပြည်အတွင်းမှာငြိမ်းချမ်းမှုမရှိတဲ့အခါကျတော့စီးပွားရေးသမားတွေကစီးပွားရေးကောင်းအောင်လုပ်လို့ရအဲ့တော့ပါကစ္စတန်နိုင်ငံကပေါင်းမှာအကျွေးအထူဆုံးပြဿနာအများဆုံး security အနည်းဆုံးအလုံးမစိတ်တော့ကရောက်ရတဲ့နိုင်ငံတစ်ခုဖြစ်လာတယ်ဒီနေ့လူတိုင်းရဲ့မစပြမှာဘယ်နိုင်ငံလဲပါကစ္စတန်ဆိုနောက်ဆုံးအဲ့ဒီအတွက်ကြောင့်မို့နိုင်ငံတစ်နိုင်ငံမှာကမိသည့်ဘာသာဝင်ဖြစ်တယ်အခုဒီနေ့မလေးရှားမှာလာရောက်ပြီးတော့သွားကြလာကြစားကြကျွန်တော်တို့ဒီမှာအလုပ်လုပ်လို့9နှစ်လောက်ရှိဒီနေ့ဒီအလားလူတော်နဲ့ဘာပြဿနာမှကျွန်တော်တို့ကြုံတွေ့ရဒါပါကြောင့်လဲဆိုတော့ကိုကသူ့ကိုလေးစားတယ်သူကကိုကိုလေးစားတယ်အလုပ်ထဲမှာလည်းထုံနေလည်းတော့မလေးဆီယာဖြစ်ဖြစ်တရုတ်ဆီယာဖြစ်ဖြစ်ဟိန္ဒူဆီယာဖြစ်ဖြစ်ကျွန်တော်တို့မွတ်စလမန်ဆီယာဖြစ်ဖြစ်တို့နားလည်မှုပေးအဲ့ဒီအတွက်ကြောင့်မို့ရင်းချင်းချမ်းချမ်းနဲ့ကျွန်တော်တို့နေရတာတွေ့တယ်မလေးရှားအရှေ့တောင်အာရှနိုင်ငံများအာဆီယံအတွင်းမှာစီးပွားရေးမှာ top နိုင်ငံတစ်ခုဖြစ်ကမ္ဘာပေါ်မှာအခုန rank နဲ့မှာ25 rank နဲ့မှာမလေးရှားကရအဲ့တော့ကမ္ဘာပေါ်မှာရှိတဲ့ American တို့ Europe တို့ကအလေးအထားပြုပြီးတော့စီးပွားရေးဆက်ဆံမှုမှာမလေးရှားကိုတို့နေနဲ့ဆက်ဆံတာကိုကျွန်တော်တို့တွေ့ရတယ်ဒါဟာဘာလဲဆိုတော့ agree to disagree ဆိုတဲ့အတိုင်းလေဒီနိုင်ငံမှာမတူကွဲပြားခြားနားတော့အတွေးခေါ်နဲ့စိတ်ဓာတ်များကိုပိုင်ဆိုင်တဲ့ရှိတော်များလဲအကုန်လုံးကိုကိုယ့်ရဲ့အခွင့်အရေးတွေကိုနားလဲလေးစားမှုပေးတဲ့အတွက်ကြောင့်ဒီနိုင်ငံကအလုံးမဲ့ဖွံ့ဖြိုးတိုးတက်တာကျွန်တော်တို့တွေ့ရတယ်အဲ့တော့ second ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီခုနပြောခဲ့တဲ့ဒါနိုင်ငံတွေနဲ့ပတ်သက်ပြီးတော့ထင်ရှားကျော်ကြားတဲ့လူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြလိုက်
အခုဒီမှာကျွန်တော်တို့ကပုံကိုယ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြနေတာကဒီ Nelson Mandela ကိုကျွန်တော်ဥပမာပေးပြီးတော့ပြောချင်တယ် Nelson Mandela ရဲ့ life ကိုကြည့်မယ်ဆိုရင် short to the point အရင်တော့ကတော့ခုနပြောခဲ့တဲ့တောင်အာဖရိကမှာရှိတဲ့ဂျေးရွာလေးတွေမှာနေခဲ့ခုနပြောခဲ့တဲ့ missionary ကျောင်းမှာ primary နဲ့စဖတ်တယ်တက္ကသိုလ်ကျောင်းကိုရောက်သွားတယ်တက္ကသိုလ်ကျောင်းမှာနိုင်ငံရေးလောကလေးကိုဝင်တယ်ကျောင်းသားဆိုတာထုံးတာတိုင်းရေထုံးကနေဆိုရင်သူတို့ကြွချင်တယ်ပြောချင်တယ်ဆိုအဲ့တော့အဲ့ဒီနိုင်ငံရဲ့အုပ်ချုပ်ရေးကတစ်ချိန်လုံးကအဖြူတွေတနည်းအားဖြင့်ဆိုလို့ရှိရင်အင်္ဂလိပ်တွေကအုပ်ချုပ်တာအဲ့တော့အခုနပြောခဲ့လို့တိုင်းပြည်စမှာဆို black တွေမသွားရတဲ့ restaurant တွေ black တွေမသွားရတဲ့ club တွေ black တွေမတက်ရတဲ့စီးပွားရေးအသင်းတွေအဲ့ဒါတွေလုပ်ကြတော့ black တွေကငါကျူးတွေသူတို့အနေနဲ့ဒါတွေကိုရုံးကန်ပြီးတော့ငါတို့တောင်အာဖရိက African နဲ့ is African is for Africa ပြရမယ် how come these white people coming and taking our country ဆိုတော့သူတို့တွေနဲ့ struggle လုပ်ဖို့ကြိုးစားတဲ့အတွက်ကြောင့် Nelson Mandela ထောင်29နှစ်တည်ပြီးသူ့ကိုချလိုက်တာကျွန်တော်တွေ့ရတယ်။အဲ့ဒီအတွက်ကြောင့်လို့တော်များလည်းထောင်ကထွက်လာပြီးတဲ့နောက်မှာသူ့အနေနဲ့ဆက်လက်ပြီးတော့သူချိုးပန်းတဲ့အခါမှာဒီအခုနပြောခဲ့တဲ့ ANC လို့ခေါ်တဲ့သူတို့ရဲ့ political party ကအလုံးမပဲ strong ဖြစ်လာတဲ့ supporter တွေများလာတယ်။အခုနပြောတဲ့ member တွေရဲ့ချိုးပန်းမှုတွေကြောင့်နောက်ဆုံးမှာဒီအဖြူတွေဖြစ်တဲ့ဒီအုပ်ချုပ်တဲ့လူတွေကနေလို့မရဘူး။အပေါ်နဲ့ဒီလိုအောက်ကိုဆင်းလာပြီးတော့အခုန ANC မှာရှိတဲ့ Nelson Mandela လို့ဆွေးနွေးရအဲ့လိုဆွေးနွေးတဲ့အတွက်ကြောင့်ဘာဖြစ်လာလဲဆိုလို့ရှိရင်ဒီမှာအလွန်ထူးခြားတဲ့ point တစ်ခုကိုကျွန်တော်ပြောချင်တယ် This political talk and Mandela declared Nobel Peace Prize in December 1993မှာဒီအခုနပြောခဲ့တဲ့ declared ကအဖြူတွေရဲ့အဲ့ဒီအချိန်မှာရှိတဲ့ဝင်ကြီးချုပ်ဖြစ်တယ်အဲ့တော့ဒီဝင်ကြီးချုပ်ကနေပြီးတော့ Nelson Mandela နဲ့ဆင်းပြီးတော့ဆွေးနွေးပြီးတော့နောက်ဆုံးမှာဘာလို့လဲရွေးကောက်ပွဲဧပြီလ26ရက်1994ခုနှစ်မှာ22 million South African တွေကလာပြီးတော့မဲပေးတာတွေ့ရတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကရွေးကောက်ပွဲဖြစ်ဖို့အရေးကြီးတယ်။အဲ့တော့ဒီနေရာမှာဘယ်သူအားတာလဲဘယ်သူအားမတာဘူးဆိုတာရွေးကောက်ပွဲကဆုံးဖြတ်ဖို့ဖြစ်တယ်။တကယ်တမ်းတော့ခုနပြောခဲ့တဲ့ပြည်သူတွေဟာအချိန်တိုင်းသူတို့ရဲ့မှန်ကန်တဲ့အဖြစ်ကိုသူတို့ပေးမှာပဲ။အဲ့တော့ပြောချင်တဲ့သဘောကဒီနေရာမှာ Nelson Mandela ဒီခုနပြောခဲ့တဲ့မေလ10ရက်နေ့ပေါ့နော်။အဲ့ဒီမှာသူကသမရအဖြစ်နဲ့သူချိုင်းကျစ်သစ္စာဆိုပြီးတော့အောင်မြင်မှုကိုတည်ရရှိတယ်။အဲ့တော့ဒီ Nelson Mandela ကအခုပြန်ပြီးတော့အာဖရိကကိုကြည့်မယ်ဆိုလို့ရှိရင်နော်အခုနပြောခဲ့ဖြူတွေရောအမဲတွေဘာသာတရားတွေကလည်းကွဲခြားကြဒါပေမဲ့ချစ်ခင်ခင်နဲ့ဒီနေ့ကအလိုမဲ့အောင်မြင်တဲ့တောင်အာဖရိကမှာရှိတဲ့အာဖရိကန်နိုင်ငံတစ်ခုဖြစ်လာတယ်တွေ့ရတယ်29နှစ်တည်ထောင်ထဲမှာနေပြီးတော့ကြိုးပမ်းခဲ့တဲ့ Nelson Mandela အခုနပြောခဲ့တဲ့ agree to disagree ဆိုတဲ့ opinion အပေါ်မှာလှုပ်ခဲ့တဲ့အောင်မြင်မှုတစ်ခုကိုရှင်းရတယ်ကျွန်တော်တို့တွေ့ရတယ်အဲ့တော့ဒီနေရာမှာမွတ်စလင်တွေပဲကောင်းတယ်ဆိုတဲ့သဘောကိုပြောသွားတယ်ဆိုတဲ့အယူဆမျိုးကိုဒီကျွန်တော်အနေနဲ့ပြောတဲ့ဆိုတာကိုယူနေခြင်းဘူးပေါ့တခြား non Muslim တွေ like Nelson Mandela ကကြိုးပမ်းတယ်ကျွန်တော်တို့တွေ့ရအဲ့တော့တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့မြန်မာမွတ်စလင်တွေကလည်းအခုနပြောခဲ့တဲ့မတည့်အတူနေဆိုတဲ့ agree to disagree ဆိုတဲ့ဘောတရားကိုပေါ်ဆောင်တဲ့နေရာမှာတချို့မြန်မာကင်းတွေကမြန်မာဘယင်းတွေကစမတူအောင်အလုံးမဲ့ပြောင်နဲ့ဒီသဘောတရားကိုအကောင့်ထဲပေါ်ခဲ့တယ်ဆိုတာတမိုင်းကတတ်သိပြီးနေတာကိုကျွန်တော်တို့တွေ့ရအခုနပြောခဲ့တဲ့အပြောနဲ့မဟုတ်ပဲလက်တွေ့ reference လေးတွေနဲ့ပြောမယ်ဆိုရင်ကျွန်တော်ရဲ့စကားလေးတွေကပုံပြီးတော့ထင်ထင်ရှားရှားရှိနေတယ်ကျွန်တော်ယူဆတဲ့အတွက်ကြောင့်လို့ဒီနေရာမှာကျွန်တော်ဒါကို emphasize လုပ်ပြီးပြောချင်တယ်တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဗမာရာဇဝင်မှာကအခုနပြောခဲ့တဲ့စက္တိရာဇဝင်ရဲ့အထက်ကဘသူပဲပါဆိုတာထင်ထင်ရှားရှားမရှိဘူးအဲ့ဒီချိန်တုန်းကကြည့်မယ်ဆိုလို့ရှိရင်ပြူပင်းဆက်တွေဟန်လင်းပင်းဆက်ပိတ်တလုံးပင်းဆက်အဲ့ဒါတွေကထင်ရှားခဲ့တယ်ဆိုတာကကျွန်တော်တို့ရဲ့ဒီသမိုင်းစာပေတွေထဲမှာဥက္ကလာရေးတဲ့သမိုင်းတွေမှာပဲဖြစ်ဖြစ်ဒါကျွန်တော်တို့အများကြီးတွေ့ရမှာဖြစ်သို့တော့ 11th century ရဲ့နောက်ပိုင်းမှာဗကန်နိုင်ငံကိုနော်ရတာမင်းကြီးတိဆောက်ပြီးတဲ့နောက်ကျွန်တော်တို့ဘုရုရဲ့ဒီခုနပြောခဲ့တဲ့စာကိုကြည့်နေဆိုကျွန်တော်တို့ reference တွေပြီးမိတ်ကြီးကကန်ကြီးကိုကျွန်တော်တို့တူးဖော်တဲ့မွတ်စလင်စစ်သားတွေထောင်ကျော်ပါဝင်ပြီးတော့တူးဖော်ပေးခဲ့တယ်ဆိုတာကိုကျွန်တော်တို့ဒီခုနပြောခဲ့တဲ့ကျွန်တော်တို့ဆရာဦးကိုလေးရေးခဲ့တဲ့စာအုပ်ထဲမှာတွေ့ရမှာဖြစ်တယ်ပဲ။ဦးကြည်ရေးခဲ့တဲ့မြန်မာရာဇဝင်ရေးခဲ့တဲ့ဦးကြည်ရဲ့စာအုပ်ထဲမှာလည်းဒီအကြောင်းကိုပေါ်ပြထားတယ်ကျွန်တော်တို့တွေ့ရမှာဖြစ်။အဲ့ဒီအတိုင်းပဲ second point အနေနဲ့ကအင်းဝခေရောက်တဲ့အခါမှာဒီစနေမင်းရဲ့လက်ထက်အင်းဝမြို့မှာကျွန်တော်တို့မွတ်စလင်အိမ်တော်ပေါင်း900ကျော်ရှိတယ်။အဲ့ဒီဟာတွေကမွတ်စလင်စစ်သားတွေကသူတို့ရဲ့စစ်တပ်တွေထဲမှာပါဝင်ပြီးတော့မြန်မာနိုင်ငံကာကွယ်တဲ့အခါမှာပါဝင်နေထိုင်ပြီးတော့နေပေးခဲ့တယ်တိုက်ပေးခဲ့တယ်ဆိုတဲ့ရာဇဝင်တွေတွေ့ရဒီတော့ကဒီ
ဒီခုနပြောခဲ့တဲ့မြန်မာရာဇဝင်ကိုကြည့်မယ်ဆိုမြန်မာမွတ်စလင်တွေကဘုရားဘာသာမြန်မာတွေနဲ့အတူတွဲပြီးတော့နိုင်ငံတော်ကာကွယ်ရေးအမြဲတမ်းအတူတူပေါ့ဆောင်ရွက်ခဲ့တယ်ဆိုတဲ့တက်တည်ရှိအဲ့တော့အဲ့ဒီဟာကအောင်ဆိုလိုလဲဆိုတော့ဘာသာတရားတွေကွဲပြားခြားနားနေတော့ညားလဲအခုနပြောခဲ့တဲ့နိုင်ငံမိနိုင်ငံကိုချစ်တဲ့စိတ်အတူတူကနေထိုင်ပြီးတော့နိုင်ငံကိုကာကွယ်မှုပေးခဲ့တဲ့နေရာမှာမွတ်စလင်တွေကပါဝင်ခဲ့တယ်ဘုရားဘာသာတွေနဲ့ပါဝင်ခဲ့တယ်ဆိုတော့ကျွန်တော်တို့ emphasize လုပ်အဲ့ဒီတိုင်းမှာအလောင်းပြလက်ထက်ကိုကြည့်မယ်ဆိုလို့ရှိရင်အဲ့ဒီတိုင်းမှာမွတ်စလင်တွေကပါဝင်ပြီးတော့ဆောင်ရွက်ပေးခဲ့တာကိုတွေ့ရတယ်ဘယင်းတော်လက်ထက်မှာကြည့်မယ်ဆိုရင်လည်းမွတ်စလင်ဆိုကြတွေကနောက်ဆုံးဒီကျွန်တော်တို့ထိုင်းနိုင်ငံခုနဒါကိုတက်ပြီးတော့ကျွန်တော်တို့ဒီအာယုတရတို့ဘာလို့သိနေနေလဲဒီမွတ်စလင်စစ်တပ်တွေကပါဝင်ခဲ့တာတွေ့ရတယ်အဲ့ဒီစစ်တပ်တွေကိုဘယ်မှာနေရာချထားပေးလဲဆိုတော့လည်းကျွန်တော်ထပ်ပြီးရှင်းပြအောင်ပြန်ပြီးတော့ကြည့်မယ်ဆိုရင်သခိုင်းမင်းကိုပဲကြည့်ကြည့်ပကံမင်းကိုပဲကြည့်ကြည့်ဟလာဒီခုနပြောခဲ့တဲ့ king မင်းတို့ကိုပဲကြည့်ကြည့်သူတို့ကိုကြည့်မယ်ဆိုရင်သူတို့ရဲ့စစ်တပ်တွေထဲမှာမြန်မာမွတ်စလင်တွေကပါဝင်ပြီးတော့တိုက်ခိုက်ပေးတယ်အမှုတော်တွေကိုနာခံပြီးတော့ဆောင်ရွက်ခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့တော့အဲ့ဒီနေရာမှာဘာလို့ကျွန်တော်တို့သစ္စာရှိခဲ့တယ်ဆိုလို့ရှိရင်ဒီမင်းတို့မင်းကဒီမင်းတွေအားလုံးနဲ့ထူးထူးခြားခြားဘာသာဝင်အမျိုးစုံရှိတဲ့သူတွေခရိယန်တွေကိုလည်း church တွေတိဆောက်ပေးတယ်အဲ့ဒါကြောင့်မွတ်စလင်တွေကိုလည်းပလီတိဆောက်ခွင့်ပြုတယ်ဟလာဘုရားဘာသာတွေအတွက်ကိုလည်းဘုရားကျောင်းကနေကိုအပြန်ကြီးတိဆောက်ပေးတယ်ဒါဟာသာသနာပြုမင်းတစ်ပါးဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေလည်းဘယ်လိုမှညှင်းဆန်လို့မရဘူးကျွန်တော်တို့ပြရပြန်ပြီးတော့မွတ်စလင်ကဗမာပြည်ကိုဘယ်လိုရောက်လဲဆိုတာကိုတစ်ချက်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ British Burma က1897မှာဒီတင်မောပြတ်လို့ဘာလို့ညာလို့ပေါ့နော်ဒါအားလုံးနဲ့ကျွန်တော်တို့ဖတ်ပြီးမှာပဲရခိုင်ပြည်ရမ်းပြည့်ကျွန်းကိုရောက်လာတယ်ပသိမ်ကိုရောက်လာတယ်မုဒ္ဓမကိုရောက်လာတယ်ဟုတ်လားအဲ့တော့ဒါတွေဟာရာဇဝင်တွေကျွန်တော်တို့ရှိခဲ့တာကိုကျွန်တော်သိရအဲ့တော့ဒီညမှာဆွဲသုံးချမ်းအတွဲ6စာမျက်နှာ350ပသိမ် history ကိုဥမာကဆရာဥမာကရေးလာတွေ့ရပသိမ်မှာလည်းမွတ်စလင်မင်း12ပါးကနေကြည့်တော့အဲ့ဒီမှာနားပြုပြီးတော့နေထိုင်သွားတာကိုတွေ့ရမှာဖြစ်တယ်လို့ပဲအဲ့ဒီအတိုင်းပဲဘိတ်ဆိုတဲ့မကွေးမာကွီးလို့ဗမာလိုတော့ဘိတ်လို့ပြောတာမမြင့်အဲ့ဒါကိုပါလဲဆိုတော့ဒီခုနပြောခဲ့တဲ့ဥခင်မောင်ကြီးသူရေးခဲ့တဲ့စာအုပ်သူကဘာလုပ်လဲဆိုတော့အမှန်မှန်တော့ Morris Collins ရေးခဲ့တဲ့ခုနဘာလဲဆိုတော့ Hidden in Myanmar ဆိုတဲ့စာအုပ်ကိုဒီဘာသာပြန်ခဲ့ page number 211မှာပေါ်ပြလာတယ်တွေ့ရအဲ့ဒီတိုင်းမှာဗကံကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်ခုနပြောခဲ့တဲ့ဦးကြီးပေါ့နော်သူရဲ့ခုနက history of Myanmar their information page number 82 to 83မှာပေါ်ပြတာအဲ့ဒီတိုင်းမှာခုနပြောခဲ့တဲ့ဒီခုနမစင်ကာနဲ့တိုက်တဲ့နေရာမှာအနောက်ပြားနဲ့တိုက်တဲ့နေရာမှာလည်းMyanmar history volume 3 page number 172ကိုကြည့်လို့ရတယ်အဲ့ဒီတိုင်းမှာကျွန်တော်တို့ဒီ 18th century မှာရခိုင်မှာ coming of Islam to Burma down ပေါ့နော်အဲ့ဒါကို major version ကနေပြီးရေးတဲ့ page number 6မှာမွတ်စလင် arrival ကိုပြောတယ်အဲ့ဒီတိုင်းမှာအခုနကျွန်တော်တို့ပြောခဲ့တဲ့ဒီပေါ့နော်ဒီ Muslim descendant includes Arab Persian that is I told already about this one အခုနအလောင်းပြလက်ထက်ကုန်းမောင်မဟာယာဇာရာဇဝင်တော်ကြီးဆိုတဲ့ volume 1 page number 148မှာဘာလို့လဲဆိုတော့ရန်ကုန်ကိုအလောင်းပြကတိမ့်ပြီးတဲ့တော့အခုနကျွန်တော်ပြောခဲ့တဲ့အခုနပီမိုဟမတ်နဲ့ဒါဝုဒ်ဆိုတဲ့ဒီဘုံချုပ်2ယောက်ရန်ကုန်ကိုသူတို့ကိုတာဝန်ပေးတယ်ငဇေကာနဲ့လာတဲ့ကအင်္ဂလိပ်လာတဲ့ကဂရိလာတဲ့ကသူတို့ကိုကာကွယ်ဖို့အတွက်တာဝန်ပေးတယ်အဲ့ဒါကိုကျွန်တော်အနေနဲ့ reference အပြည့်စုံနဲ့ပေးထားတယ် if you want to go for further research then you can go for that အဲ့တော့နောက်တစ်ခုက King Bagan လက်ထက်မှာဘာလို့လဲဆိုတော့အဲ့ဒီအာဘစ်ချာဟူစိန်ဆိုတဲ့ဟာလာဆရာမြန်မာမွတ်စလင်နေမှာအလိုပဲသူတော်စင်ကြီးတစ်ပါးဖြစ်တယ်သူ့ကိုမွတ်စလင်ရေးရတဲ့ပတ်သက်သူ့ကိုဗကံမင်းကနေပြီးတော့ဒါခမရဟာသာသနာပိုင်ပဲမွတ်စလင်တွေနဲ့ပတ်သက်တဲ့ဘောတရားအကြောင်းတရားဖတ်တော်ဘာညာအားလုံးကိုခမရပေးလို့ရတယ်ဆိုတော့သူ့ကိုပြောတယ်အဲ့ဒါကိုဘာမှမတော်ပြရမယ်ဆိုလို့ရှိရင်စာပေတိတ်မှာကတော့ page number 176 volume 2မှာလည်းအဘိချာအကြောင်းကိုအပ်လို့နေရရေးတာလေးရအထူးသဖြင့်ပြောချင်တာကတော့ကျွန်တော်တို့ဒီ King မင်းတို့ရဲ့လက်ထပ်ပေါ့ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာကဒီဗကံမင်းနဲ့မင်းတို့မင်းနဲ့ဟာလာဒီကနောင်မင်းတို့ကတယောက်နဲ့တယောက်အဲ့ဒီချိန်တော့မသိမြတ်ပေါ့အဲ့တော့ဒီမင်းတို့နဲ့ကနောင်ကဘာလုပ်လဲဆိုတဲ့အခါကျတော့ရွှေဘူကိုသူတို့ဟာလာဓမ္မထားကိုပြေးသွားတဲ့အခါမှာဒီနေရာမှာမွတ်စလင်တွေကနေပြီးတော့ဥပုံနဲ့ဥရွက်ဆိုတဲ့ပုဂ္ဂိုလ်တစ်ပါးမင်းတို့မင်းနဲ့အတူပါသွားဒ
ပါတော့ပြီးတဲ့ကောင်ကျတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲအရေးတော်အောင်မြင်မှာပေါ့လေအောင်မြင်တဲ့ကကြတော့မင်းတို့မင်းကဥပ္ပိုလ်ဘာလို့လဲဆိုတဲ့ကကြတော့ဂျုံပလီကြီးတိစောက်ဖို့အတွက်ကိုလည်းတကားအဖြစ်နဲ့သူ့ကိုတာဝန်ပေးလိုက်တယ်အဲ့ဒီတိုင်းမှာဥရွက်ကလည်းဘာလို့လဲဆိုတဲ့ကကြတော့သူ့အနေနဲ့ Royal Chief Chef တာဝန်ကို support care ဆိုပြီးတော့ကျွန်တော်တို့တာဝန်ပေးတာတွေ့ရတယ်အဲ့တော့ထိုနည်း၎င်းပဲကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ army ထဲမှာဘာတွေကိုတွေ့ရမလဲဆိုလို့ရှိရင်ကလဘီယိုတွက်တယ်ဆိုတာတွေ့ရတယ်မွတ်စလမန်တွေကြီးရဲ့ဒီထဲမှာပေါ့ဝလီခန်ဆပ်တို့ခန်ဆပ်တို့အဲ့ဒါသူတို့တွေပေါင်းနေဒီထဲမှာဘာတွေ့ရလဲဆိုအတဘာ hospitality ရင်းစီတက်တို့အမြောက်တက်တို့ဘာလို့များတော့အဲ့ဒါတွေအကုန်ပေါင်းနေတယ်နောက်ပြီးတော့ဒီဦးဆိုးကကိုရတေးလာအောင် kingdom နောက်ပြီးတော့ကပူးမော်လ်ဝီကြီးဆိုပြီးတော့ရွှေပက်နဲ့ပလီဆိုပြီးတော့နန်းတော်ပြည်ကပလီတိဆောက်ပြီးတယ်မင်းရဲ့ကိုရတော်တက်တာတွေမတ်ဖောက်ဖို့ပဲအဲ့ဒီပလီမှာမင်းတော်လေးကိုလည်းရွှေပက်နဲ့ဒါကိုသူတို့တိဆောက်ပြီးတယ်ဆိုတော့အဲ့ဒီမှာကာဘွန်မော်လ်ဝီစီယာကြီးကိုအခုနကကျွန်တော်ပြောခဲ့တဲ့မွတ်စလင်ရှာအဘစ်တခင်ကြီးတို့ပဲပကမင်းကသူ့ကိုပြီးတော့ခံခဲ့တယ်အဲ့ဒီတိုင်းမှာကာဘွန်မော်လ်ဝီစီယာကြီးကိုနှုံးမင်းကတာဝန်ပေးပြီးတော့မွတ်စလင်တွေရဲ့အရေးနဲ့ပတ်သက်မင်းအနေနဲ့ဒါတွေကိုဆောင်ရွက်ပါဆိုပြီးတော့ပြောခဲ့တာကျွန်တော်တို့တွေ့ရတယ်အဲ့ဒီတိုင်းပဲအခုနပြောခဲ့မင်းထင်မင်းညာသူကဒါတွေကိုကျွန်တော်တို့လုပ်ခဲ့တယ်ပေါ့နော်အဲ့တော့ဒီနေရာမှာနောက်တစ်ခုပြောချင်တာကမွတ်စလင်တွေကိုသူတို့အနေနဲ့ဘာလုပ်လဲဆိုကွာတာတွေလုပ်ပြီးတော့မန္တလေးမြို့မှာချတယ်ကျွန်တော်ပြောချင်တာကအလုံးကတရားမျှတပြီးတမတ်ကြတဲ့မြန်မာဘရင်တွေထဲမှာမင်းတို့ဘရင်ကိုစံနမူနာထားပြီးတော့တင်ပြပြောပြချင်တာဒီမင်းတာဝန်တွေကိုခြေပြုံတဲ့မွတ်စလင်တွေအတွက်သူ့အနေနဲ့အဲ့ဒီလိုနေရာတွေပေါ့တနည်းအားဖြင့်စကိုင်းတန်းတို့နောက်ပြီးတော့ကုန်းယူတန်းတို့နောက်ပြီးတော့တောင်ဘလူတို့အိုးပေါ်တို့နောက်ပြီးတော့စက်ကြံဝဲစင်းနောက်ပြီးတော့ဂျွန်းအမြောက်တန်းတို့ဝလီကန်ကွာတာတို့နောက်ပြီးတော့တိုက်တန်းကွာတာတို့နောက်ပြီးတော့ကိုရန်တော်စသဖြင့်ပေါ့နော်အဲ့ဒီနေရာတွေအားလုံးမှာသူနေရာပေးခဲ့နေရာပေးပြီးတဲ့အဲ့ဒီနေရာတိုင်းမှာခလီတွေတိစောက်နေပြီအဲ့တော့ဗမာပြည်နေရဲ့ရာဇဝင်ကိုကြည့်မယ်ဆိုရင်မင်းတို့မင်းလောက်မြန်မာမွတ်စလင်တွေကကောင်းကောင်းမွန်မွန်နဲ့နေထိုင်ခဲ့တာကိုကျွန်တော်တို့တွေ့ရအဲ့တော့ပလီတွေကိုလည်းအပ်တော့ကြည့်တယ်ရာဇဝင်ကိုပြန်ကြည့်မယ်ဆိုရင်မင်းတို့မင်းလက်ထက်ကစပြီးတော့အင်္ဂလိပ်မင်းလက်ထက်အထိကိုပလီပေါင်း60နဲ့နေလို့ဟာမန္တလေးမြို့မှာတည်ရှိနေတာကိုတွေ့ရတယ်သာသနာ့ဝင်အစ္စလာမ်ဘာသာရဲ့ population တွေလည်းအပ်တော့ခံရလို့ရအဲ့ဒီတိုင်းမှာမင်းတို့မင်းကဒါတွေမကလို့မွတ်စလင်တွေ hash သွားလို့ရှိရင်တက်တောင်တက်တာနဲ့နေထိုင်နိုင်ဖို့အတွက်မကာမြို့မှာတောင်းစည်းအထိတိစောက်ပေးခဲ့တဲ့အတွက်ဒီမင်းတို့ကြီးရဲ့ charity ပေါ့ဥဒ္ဒိုလ်တွေအလုံးမဲ့ကြီးမားတာကိုကျွန်တော်တွေ့ရတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့သူနဲ့ပတ်သက်ပြီးတော့ပြောစရာတွေကတော့ပုံမှန်ပေါ့တော့အဲဒါကြောင့်ကျွန်တော် short to the point သွားမယ်ဆိုရင်မင်းတို့ကြီး point ပြီးတဲ့နောက်ဒီဘောပင်လက်ထက်မှာလည်းအများကြီးပဲသူတို့တွေကမွတ်စလင်တွေကိုအေချမ်းတာကြတာနေထိုင်ခွင့်ပေးတယ် we just look at it I will just go through because time is very short I can go for another 15 minutes okay okay so ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်နောက်တစ်ချိန်တည်းမှာပဲပေါ့ဒီမြန်မာမွတ်စလင်တွေနဲ့ပတ်သက်ပြီးတော့ population နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောပြတယ်ဒီမင်းတို့ဒီဘုံမင်းအကိုအင်္ဂလိပ်ကစရောက်နေရောက်အင်္ဂလိပ်တွေရဲ့ထုံးစံမှာပါလဲဆိုတဲ့အခါကျသူတို့တွေက10နှစ်တစ်ကြိမ်မှာတကောင်စင်းကောက်နေရှိအဲ့တော့သူတို့ဒီကောင်စင်းကောက်တာတွေကိုဒီကောင်စင်းနဲ့ပတ်သက်ပြီးတော့မူရှေယာကန်ရဲ့စာအုပ်ကိုကြည့်လာနောက်ပြီးတော့အမီဘာလီရဲ့စာအုပ်တွေကိုကြည့်လာဒါမှမဟုတ်ရင်ခုနပြောခဲ့တဲ့တီလာရဲ့စာအုပ်တွေကိုကြည့်လာဒါမှမဟုတ်လို့ရှိရင်ဥရရှိရဲ့ပါလီမန်မှာပြောခဲ့တဲ့မြန်မာမွတ်စလင် population ရဲ့စာအုပ်တွေကိုကြည့်လာအဲ့ဒါတွေအားလုံးကိုကျွန်တော်ဒီမှာ reference တွေပေးထားတယ်ပထမဆုံး1872မှာတသိန်းလောက်ရှိနောက်10နှစ်ကြာတဲ့အခါ2သိန်းခွဲလောက်ဖြစ်နောက်တစ်ခါကျတော့4သိန်း2000ဖြစ်တခါပြန်ပြီးတော့9သိန်း2000ဖြစ်ဒါကိုဒေတာရတယ်ပြောတယ်တခါပြန်ပြီးတော့မလုပ်လဲဆိုတော့1953မှာ government census အရ2 million လောက်ရှိတာကိုတွေ့ရတယ်ဒါပေမဲ့ခုနပြောခဲ့တဲ့ဒီ MA receipt က 1.5 million ရှိတယ်ဆိုပြီးတော့သူပြောခဲ့2007မှာဘာလီရဲ့Jean A. Bali ဆိုတာကစာအုပ်ထုတ်ရေးခဲ့အဲ့ဒီစာအုပ်နာမည်ကဘာလဲဆိုတော့ Harmonization of Muslim of Myanmar ဆိုပြီးတော့တနည်းအားဖြင့်မြန်မာ Muslim တွေ assimilation လုပ်မြန်မာတွေရဲ့ဇယက်ကလေးထုံးစံတွေမှာရောနှောသွား
조가 무리고 누가 이사 얘기하다 시. 다음에 저는 로진의 포인트가 두 사오잖아.မြန်မာမွတ်စလင်တွေကို9တန်းလောက်ရှိတယ်ဆိုတော့သူပြောခဲ့တာကိုကျွန်တော်တို့တွေ့ရတယ်1990မှာ population မှာဒီအစိုးရကနေပြီးတော့ 1.2 million officially ကြီးညာထားတယ်မြန်မာနိုင်ငံမှာရှိတဲ့ဒီ Muslim organization တွေက7 to 8 million လောက်ရှိတယ်ဆိုပြီးပြောတယ်ဒါတွေကတော့ဒါပေါ့ဒါပေမဲ့အခု2014မှာ the last census ကိုလုပ်တဲ့အခါမှာအဲ့ဒါကလည်းဒီနေ့ဒီမြန်မာ Muslim ရဲ့ population ကိုအစိုးရအနေနဲ့တရားဝင်ကြေညာထားတာရှိတယ်။ဒါပေမဲ့ about 55 million ကိုတော့ဒီချာချာကျွန်တော်တို့ဒီ immigration ministry ကနေပြောပြထားတယ်။ပတ်ဝန်းကျင်မှာရှိတဲ့သဘောတွေက60 million လောက်ရှိပြီးတော့မြန်မာ Muslim တွေက15 million လောက်ရှိတယ်ဆိုပြီးတော့ပြောတာကျွန်တော်တို့သိရတယ်။ reference တွေက high level already ။အဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့ဒီမြန်မာမင်းတွေနဲ့ British ကနေပြီးတော့ကျွန်တော်အစင်ဆက်မြန်မာ Muslim တွေခုနပြောလို့ without any trouble ကြီးကြီးမားမား violence တွေခုနပြောခဲ့တဲ့ conflict တွေဟာမြန်မာရာဇဝင်မှာရှိခဲ့တယ်ဆိုတာတိတ်မရှိဘူးဒါပေမဲ့တခုပဲကျွန်တော်တို့အင်္ဂလိပ်ခေတ်မှာ1931နဲ့1937မှာအရေးကြီးတဲ့ဖြစ်တယ်အဲ့ဒီအရေးကြီးကလည်းခုနပြောခဲ့တဲ့ရန်ကုန်မှာရှိတဲ့ Fort Dog ရဒီမွတ်စလင်အလုပ်သမားတွေနဲ့ဗမာပြည်မှာဗမာမွတ်စလင်ဗုဒ္ဓဘာသာနဲ့အလုပ်သမားတွေကြားမှာဖြစ်တဲ့အတိတ်ကရောတို့ခြေပြတ်ပြီးတော့ကြာနေမှာတိကျရုံးဖြစ်တယ်။အဲ့တော့ဒါလည်းခုနပြောလို့ဒီခေတ်ဒီကမှာဖြစ်နေတဲ့အတိကျရုံးတွေနဲ့ရှင်ပြီးတော့ကြည့်နေဆိုရင်ဒါလည်းမပြောပါတာတော့ဖြစ်တယ်တွေ့ရတယ်။အဲ့တော့အဲ့ဒီနောက်ပိုင်းကနေစပြီးတော့ပြန်ကြည့်နေဆိုရင်မြန်မာနိုင်ငံရဲ့ economic condition, education condition, political condition, social condition ကိုပြန်ကြည့်နေဆိုလို့ရှိရင် it is not recommendable ။တစ်ချိန်လုံးကနိုင်ငံကိုဦးရဲ့ administration 1962 အထိပေါ့ကျွန်တော်တို့ရန်ကုန်မြို့ရဲ့မင်္ဂလာတော်လေဆိပ်ကအရှေ့တောင်အာရှမှာရှိတဲ့လေဆိပ်တွေထဲမှာအကောင်းဆုံးလေဆိပ်တစ်ခုဖြစ်တယ်မြန်မာနိုင်ငံရဲ့ education system ကလည်း the best education system in South East Asia ဖြစ်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာ1962ကနေဒီနေ့အထိဟာကျွန်တော်တို့နိုင်ငံပြည်မှာ civil war ဖြစ်နေခဲ့တဲ့ ethnic groups တွေနဲ့ conflict တွေဖြစ်နေခဲ့ကြတယ်။ religious right တွေဖြစ်တဲ့ပုံမှာတိုင်းပြည်ရဲ့စီးပွားရေးကခေတ္တလောက်မတိုးတက်တဲ့ပုံမှာတိုင်းပြည်ရဲ့လူတွေရဲ့နေထိုင်တဲ့ဘဝဟာဒီလိုမျိုးချွတ်ချွတ်ကြရတွေ့ရတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီအထဲမှာအခုနပြောခဲ့တယ်ကျွန်တော်မလေးရှားရဲ့ဥပမာကိုကျွန်တော်ပြောခဲ့မလေးရှားနိုင်ငံမှာ multi religious multicultural society တွေမှာဗုဒ္ဓဘာသာဟိန္ဒူဘာသာခရစ်ယာန်ဘာသာဂျူးဘာသာအစ္စလာမ်ဘာသာအားလုံးကအတူရှင်တွဲပြီးတော့ကိုယ့်ရဲ့ right ကိုယ့်ရဲ့ responsibility ကိုပေးတဲ့အတွက်ကြောင့်တိုင်းပြည်အတွင်းမှာလုံခြုံမှုရှိတယ်တိုင်းပြည်အတွင်းမှာနေပြမှုရှိတယ်အဲ့တော့လူတွေကစိတ်ချမ်းသာလက်ချမ်းသာနဲ့စီးပွားရေးလုပ်လို့ရတယ်အလုပ်ကိုင်တွေလုပ်လို့ရတယ်တိုင်းပြည်ကတာယာဝါတော်တဲ့အတွက်ကြောင့်ဒီနေ့ဒီနိုင်ငံမှာနိုင်ငံခြားသားပေါင်း 6.5 million အထိရှိလာတယ် immigration record တွေနိုင်ငံခြားသားတွေဘာဖြစ်လို့လဲ I just want to ask you why you come here it is of course everybody know why we are here because it is here profitable better to stay here we can stay peacefully without any trouble right and the protection from the government side protection of our economic life it was absolutely fantastic we can stay peacefully therefore we come here but if I ask you would you like to go back to your country of course it is our country we want to go back but we cannot go back because of the so many problems in our home thereforeအဲ့တော့ပြန်ကြည့်မယ်ဆိုရင်ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီ year အလိုက်ပေါ့နော်ကျွန်တော်ဖော်ပြထားတဲ့ဒီ year အလိုက်ပဲ62 to 88မှာ General Nehru ရဲ့ military rule ရှိတယ်89 to 95 General Soma 96 to 2012 General Thashi အဲ့တော့အဲ့ဒီ period တွေထဲမှာအခုနကကျွန်တော်တို့ပြောခဲ့တယ် agree to disagree ဆိုတဲ့ဒီဟာနဲ့ပတ်သက်ပြီးတော့ can we exercise that we cannot do that because we cannot live peacefully over there. So what is the concept of the peaceful coexistence in Myanmar? Can we exercise that? It is very far away, cannot be expected. အဲ့တော့ဒီနေရာမှာဖြစ်ဖြစ်နေတဲ့သဘောတရားနဲ့အကြောင်းတရားတွေကိုပြန်ပြီးတော့လေ့လာကြည့်တယ်ဆိုတော့ဘာတွေကိုသွားတွေ့ရလဲဆိုတော့လူတိုင်းပေါ့အခုနကကျွန်တော်ပြောခဲ့တဲ့ဒီ political environment တစ်ခုပဲပေါ့ religious environment မှာကြည့်တယ် inter religious
discussion တွေကိုကြည့်မလား intra religious discussion တွေကိုကြည့်အဲ့ဒီနေရာတိုင်းမှာကျွန်တော်တို့ရှင်းပါ tolerance ဆိုတဲ့တိခါတရားမရှိတာကိုကျွန်တော်တို့တွေ့ရတယ်။ဘာလို့မှကျွန်တော်ပြောမယ်အစ္စလာမ်ဘာသာဝင်အတွင်းနဲ့ကျွန်တော်တို့ပြီးခဲ့တဲ့နလလောက်ကမကားနဲ့နေပြီးဆရာတော်ဘာချွတ်မမဘီကို14ရက်လောက်ပြီးသွားပြီးတော့လာတဲ့အခါသူကသူ့ရဲ့အဲမှာဘာရေးလဲဆိုလို့ရှိရင်ဥမာအဖြစ်ပြတဲ့ဒီမူဖတီတယောက်ကဖတ်ဝါပေးလိုက်နောက်မူဖတီတယောက်ကအဲ့ဒါကိုမချင်းနဲ့တော့သူကဖတ်ဝါတစ်ခုထပ်ပြီးဒီစာရေးဆရာတယောက်ကဒီလိုရေးလိုက်နောက်စာရေးဆရာတယောက်ကမင်းမားတယ်ဆိုပြီးတော့သူကထပ်ပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဖတ်ဝါတတ်တယ်အဲ့တော့ဘာဖြစ်လဲဆိုဒီမွတ်စလမန်ရဲ့အတိုင်းဝိုင်းထဲမှာမွတ်စလမန်အချင်းချင်းကွဲပြားခြားနာတာကိုတွေ့ရတယ်သူ့အနေနဲ့တော်တော်စိတ်မကောင်းဖြစ်အဲ့တော့သူကဘာပြောလဲဆိုတော့ဒီမြန်မာပြည်မှာရှိတဲ့ဒီအစ္စလာမ်ခေါင်းဆောင်တွေနဲ့ထိုင်ပြီးတော့ကျောင်းတွေကလည်းကွဲကျောင်းဆရာတွေကလည်းကွဲကျောင်းအုပ်ချုပ်တဲ့လူတွေကလည်းမူဝါဒတွေကွဲနေတယ်ဆိုတော့ဒီလူတွေကထိုင်ပြီးတော့အခုနကကျွန်တော်တို့ပြောခဲ့တဲ့ agree to disagree ဆိုတဲ့သဘောတရားလေးတွေကိုလေ့လာပြီးတော့ကွဲပြားခြားနာတဲ့ opinion တွေရှိတော့လေwhy can we stay together peacefully ဆိုတဲ့အဲ့ဒါကိုသူအကောင့်တွေပေါ်ခြင်းလို့ပေါ့အဲ့လိုပေါ်ခြင်းလို့ကျွန်တော်တို့ကပြောတယ်အမှန်ကြီးရောက်လို့ရှိရင်ခင်ဗျာအဒီဆရာတွေရှိသွားပြီးလေ့လာလို့ဆိုတော့ကျွန်တော်အနေနဲ့သွားပြီးအဲ့ဒီဆရာတွေကိုပေါ်ပါလို့ဆရာတော်ပေါ်ရေးပါတယ်ဆရာတော်ပေါ်12ယောက်ရှိတယ်အဲ့ဒီ12ယောက်ထဲမှာကျွန်တော်အနေနဲ့5-6ယောက်ကို agree လုပ်လာနိုင်ခဲ့ကျန်တဲ့ဆရာတွေကိုတော့ agree မလုပ်နိုင်ဘူးအဲ့တော့ဆရာတော်ကြီးကိုကျွန်တော်မကားရဆရာတော်ကြီးကိုကျွန်တော်ပြောပြYou are going so far you got 5% agree with you, agree to disagree. That is your success. So you should continue that one. ပြောချင်တာကအခုနကကျွန်တော်ပြောခဲ့တဲ့ inter-religious community ထဲမှာ problem တွေဖြစ်နေတော့ intra-religious community ထဲမှာ problem တွေဘယ်လောက်များလဲဆိုတာကို you can think about it. For example, Islam တို့ Buddhist တို့ Hindu တို့ Chinese တို့အဲ့ဒီလိုတွေရှိနေတဲ့မမပြည်တို့ခုနပြောခဲ့တဲ့ဒီ multi-religious society ထဲမှာကျွန်တော်တို့ဘယ်လိုလုပ်ပြီးတော့ညီညွတ်မှုကိုဖန်တီးကိုအချင်းချင်းနဲ့မှကိုကမညီညွတ်တဲ့တော့ how can we unite the other religious people so they will look at us how come you are talking about agree to disagree you cannot make it yourself united how about us so they will definitely get that အဲ့တော့ဒီနေရာမှာကျွန်တော်တို့အနေနဲ့အကြံပေးချင်တာလူတစ်ယောက်ကမိမိရဲ့ opinion ကိုတင်ပြတယ်ဆိုအများကြီးမဝေဖန်မဲနဲ့ပေါ့နော်ဒီ opinion နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒါကိုလေ့လာconfirm that the opinion disagree is only from a person. ဥပမာပြခင်ဗျားနဲ့ကျွန်တော်နဲ့ opinion ကွဲပြားခြားနားတယ်ဆိုခင်ဗျားနဲ့ကျွန်တော်နဲ့ဒါလိုက်စကားပြောတာအခုကအဲ့ဒီလိုမဟုတ်ပဲဂျားပွဲစားကဝင်လာပြီးတော့သူ့ရဲ့စကားကိုနားထောင်တဲ့အတွက်ကြောင့်အဲ့ဒါတွေက rumor ဖြစ်အဲ့လို rumor မဖြစ်ရအောင်ဆိုပြီးတော့ဒီ condition တစ်ခုကိုကျွန်တော်ပြောချင်တယ်နောက်တစ်ခုက their point ပေါ်မှာ dispute ဖြစ်တာဒါကိုကျွန်တော်တို့သိရဟာကုရ်အာန်တစ်ခုလုံးကပြဿနာအဲ့ဒီလိုတော့မပြောနဲ့ကုရ်အာန်ထဲမှာဘယ်အရက်ထဲမှာဘယ် point မှာပြဿနာတက်နေလဲဒါကိုပြောပါစာအုပ်တို့ကိုခင်ဗျားရေးလိုက်ဟာခင်ဗျားစာအုပ်ကအလကားပဲအဲ့ဒီလိုတော့မလုပ်နဲ့ကျောင်းစာအုပ်ရဲ့စာမျက်နှာဘလောက်ပဲနေရာမှာဘာပြဿနာရှိလဲဒါကိုဒီစားတာရှင်းပြလို့အဲ့ဒီတိုင်းပဲ we have to know the real intention of your opponent အမှန်မှန်စာရေးဆရာကဒီနေရာမှာစေတနာကောင်းကောင်းနဲ့မေတ္တာထားပြီးတော့စေတနာတတ်မှတ်တဲ့သူကရေးတာရေးတဲ့အခါမှာအမှားအယွင်းရှိတယ်ဆိုရင်စာပေသမားပြီးအဲ့ဒီစာရေးဆရာကိုတွေ့ပါဒါလိုက်စကားပြောပါခင်ဗျားတာကိုဘာရေးချက်နဲ့ရေးတာလဲအဲ့ဒီလိုမေးရအဲ့ဒီလိုမဟုတ်ဘဲနဲ့ပုံရှိုးပုံပန်နဲ့အနောက်ကနေပြီးတော့ရန်သူကိုဓာတ်နဲ့ထိုးလို့အကုန်စုပေါင်းပြီးတော့ဒီစာရေးဆရာကြောက်ကိုလိုက်ပြီးတော့တတ်နေတယ်ဆိုတာကဒါဘီလိုမွတ်စလမန်တွေလဲဆိုတာကိုကျွန်တော်တို့အနေနဲ့နေကုန်ထုတ်ပါအဲ့ဒီလိုမလုပ်တဲ့အတွက်ကြောင့်ဒီနေ့ဗမာပြည်ပေါ်မှာမွတ်စလမန်အချင်းချင်းတွေမှာတရားမျှတမှုညီမျှမှုမရှိတာကိုကျွန်တော်တို့တွေ့ရတယ်။နောက်တစ်ခုကကြည့်မယ်ဆိုလို့ရှိရင် to assure that your opponent is given due chance to explain ဥပမာခင်ဗျားကရေးလိုက်မှားတယ်သူ့ကိုဘယ်တော့မှအခွင့်အရေးမပေးဘူးခင်ဗျားဘာကြောင့်ရေးတယ်ဆိုတာကိုဘယ်တော့မှမမေးနဲ့ကျွန်တော်ကဖတ်သွားထုတ်ချတယ်ခင်ဗျားရေးတာမှားတယ်အဲ့ဒါတရားမျှတတာစဉ်းစားကြည့်တာဟမ်ပြန်ပြီးတော့ဒီစာရေးဆရာကိုအခွင့်အရေးပေးရခင်ဗျားဘာကြောင့်ရေးတာခင်ဗျားဘယ်နေရာမှာမှားနေဒါကိုခင်ဗျားပြင်မလားအဲ့ဒီလိုမဟုတ်ဘူးလာလာနဲ့တခါတော့ဝင်ပိုင်းလိုက်အဲ့တော့ဒါမုစလမန်လားတမန်တော်မြတ်ကအဲ့ဒီလိုအခွင့်အရေးတွေပေးခဲ့ဘယ်တော့မှမပေးခဲ့ဘူးအဲ့ဒီလိုလူမျိုးတွေရှိနေတဲ့နေရာအုပ်စုမှာဘယ်တော့မှငြိမ်းချမ်းမှုမရဘူးဒါကြောင့်ဒီနေ့ဒီလိုပြဿနာတွေကြုံတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဒီနေရာမှာသဘောပေါက်ရမှာတို့တွေအားလုံးကမုစလမန်တွေဖြစ်တဲ့ဘရာသာဟူဒ်လို့ခေါ်တဲ့စိတ်ဓာတ်မွေးရငါတို့မင်းတို့ကညီကိုတွေဖြစ်
दारे को दो नहीं लेगा बिल्लो बिलो दी तैयार क्या करे तो ये सोसाइटी को टीचाओ ने सुना क्यों या ऐडी माँ तैयार मतेयारा टाइचिंग खाइचिंग लोग डाले शंशाब लोग करते लोग ऐडी टाइम में मिमी ये दिलू उंगा मचेना दिलू हाँ कितना तू उंगा काफिर तू उंगा का मुश्रिक ऐडी लोग हमें चचिन फतवारे ठोक ऐडी लोग रे लोग नहीं रहा है मतेयारे लूरे ये वादा फिर सुना तो या दाव दिलू लोग मिमी ये वादा तैयार करने में मिमी लोग ये ओसु करने में pero man niya mu ni shi ma bo taya mu ni shi ma bo tai kai mu ni phit ni le so na le ai ro belo lo pi ro di unity so de ussa bu ya tayaw ne tayaw chi ki mu so na awe le tayaw ne tayaw tat pho phyat pho atwet amye ra dukha pe pho atwet ko be tu lo sin sa ni ma phit ai ro ari niya ma jano ro bo bo ya na la Imam Abu Hanifa takin ye thong sada ne takku ko jano upama pe ji tu ka ba pyo le so de ka ja ro my opinion is right My opinion is right, but there is a possibility to be wrong. Not yet the body yard, man on yale. He had a man in she got she. My opponent's opinion is wrong, but there is possibility. Not yet something that Pinyashi a trade for man in on yale. Any time a man the yaga, she got she over there. Any treasure of glory. Abuna, quite a chana blue, Nala blue, Pedro, a Duruba Shimbiro, Nathan and Mujuda solution. How many men will kill on this? The Abuna differences in the low. Any time a Camino General Gina solution, Allah, we need General Chopiro in Yama Georgia. Kachinoga Islamic Empire. General Konya Skunika Sabio. Such is Sakoya unit, Tatamoya, the Senate Tomunity, Turkey Empire, Pure Veretia, Aluma Amin Tisabere, Empire GP. I made in Chava, Babilu Chava, Milusi, Eraga Pades, Generoma, Adiga, Piome solution, leading their weight equality, romantic mobs use, demanding that they presume is liberal democracy. Generosima dictator is Anya. Dictator ya mimino ye to ubi do so phet chet ni lo jamia Quran ma phou pya tha le tissa tamadi ne amanat so de da ri ko ma lai ba ari atwet jaw amanat pyaw me so yin qiyamat pyaw me so bi do tamano man pyaw kha de hadith sa ta general Islam civilization ne ma amanat so de trust ka pyaw song twa de kha di time me qiyamat e saki lo pyaw de thi ngel de qiyamat ka Islam nainga ne ma law shaw do Kaniya bi chi me so lo chin Algeria lo khaw de Atlantic Ocean ka ni bi do oh kuna pyaw ke de Bali Pacific Ocean ati Neni si cha mu ma chi de Islam Empire ji ya 73 58 19ဒီအနောက်နိုင်ငံတွေရဲ့ကိုလိုနီဝါဒကြီးမားစွာအားပြင်းလာတဲ့အပေါ် Islam Empire ကြီးကအစိတ်စိတ်အမှန်မှကွဲပြီးတော့ဒီနေ့မွတ်စလမန်နိုင်ငံတွေအားလုံးကပြိုကွဲသွားတာကိုကျွန်တော်တို့တွေ့ရတယ်။အဲဒီအပိုင်းမှာနောက်ပိုင်းပြန်ပြီးတော့ကိုလိုနီဘွားကနေလွတ်မြောက်သွားတော့များတယ်။အားထုတ်ပြန်ကြည့်မယ်ဆိုရင် Saudi Arabia မှာရှိတဲ့ဒီ Saudi Base System ကိုကြည့်မလား။ Iraq မှာရှိတဲ့ Saddam Hussein ကိုကြည့်မှာနောက်ပြီးတော့ Libya မှာရှိတဲ့ဒီ Gaddafi ကိုကြည့်အားလုံးကခုနပြောတဲ့ Islam ကောင်းတာကိုကိုစားပြုပြီးတော့လုပ်နေတာကိုတွေ့ရတယ်။သူတို့ရဲ့အပေါ်မှာသူတို့လုပ်အဲ့တော့ပြန်ကြည့်မယ် Muslim Mubarak Egypt ကိုကြည့်မလား။အဲ့ဒီတိုင်းမှာ Pakistan နိုင်ငံကိုကြည့် Indonesia အဲ့ဒီဟာတွေကဆုံးရှုံးတဲ့နိုင်ငံတွေဖြစ်။တော့တော့ညာနဲ့မလေးနဲ့ Indonesia ကိုတော့ကျွန်တော်တို့နေနဲ့ပြန်ကြည့်မယ်ဆိုရင်ဒီနေ့အောင်မြင်လာတဲ့နိုင်ငံတွေဖြစ်နေကျွန်တော်တို့တွေ့ရတယ်။အဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့ဒီဥပမာလေးတစ်ခုပြောချင်တယ်။ဒီမွတ်စလင်ဟာလားပညာရှင်တယောက်နဲ့ဒီဟိန္ဒူစာမီပေါ့ဒီခုနပြောခဲ့တဲ့ priest တယောက်ယထာတစိနဲ့အိန္ဒိယမှာအတူတူသွားနေတော့ဒီစာမီကမွတ်စလင်ဒီပညာရှင်ရဲ့ဘေးနားမှာနေရာချအဲ့တော့ဒီမွတ်စလင်ပညာရှင်ကပုံစံနဲ့ပါနဲ့ညာနဲ့ဆိုတော့စာမီကသူ့ကိုကြည့်ပြီးတော့သူတို့တွေကတယောက်နဲ့တယောက်ဘယ်တော့မှစိတ်ထဲမှာကျဉ်တဲ့လူတွေမဟုတ်တော့သူကနည်းနည်းလေးဒီဘက်ရွှေ့ထားတယ်တဘောကမနစ်သက်တယ်အမေကမကြည့်ဘူးဆိုတဲ့သဘောကိုပြတယ်အဲ့တော့မွတ်စလင်ပညာရှင်ကလည်းသူကပြပြီးတော့ကျုံလေးထိုင်နေတယ်ပေါ့ဒီဟိန္ဒူပညာရှင်ကငါ့ကိုဘာဖြစ်လို့များမနစ်သက်တယ်ခဏလေးကြာတဲ့အခါကျတော့ဒီဟိန္ဒူပညာရှင်ကသူဘိုင်းနာတဲ့ကအိမ်နာပွား
အိမ်နာသွားတဲ့ခါကျတော့ခဏကြာတော့မျက်နှာကတစ်ခါနဲ့ပြက်ပြီးတော့အိမ်နာတွေကထွက်လာပြီးတော့ထိုင်ပြီးတော့ဗဇက်ကလည်းသူကပြောတယ်ဟာတော်တော်စုပ်ပြက်နေတာပဲဒီအိမ်နာကညစ်ပတ်နေတာပဲကွာလို့ကိုမရဘူးဆိုပြီးတော့တော်တော်ကိုဒုက္ခရောက်ပြီးတော့အဲ့လိုပြောပြီးတော့ဘုရားမွတ်စလင်ပညာရှင်ရဲ့ဘေးမှာထိုင်လိုက်တဲ့ခါကျတော့မွတ်စလင်ပညာရှင်ရဲ့သဘောပေါက်သူ့လက်ထက်မှာရေပလင်းရှိအဲ့ဒါနဲ့သူကအဲ့ဒီရေပလင်းကိုယူပြီးတော့ထားအိမ်နာကိုသွားပြီးတော့အိမ်နာကိုပေါင်းပေါင်းသူဆေးလိုက်ဆေးပြီးတဲ့နောက်ပြီးတော့ပြန်လာပြီးတော့ဟိန္ဒူပညာရှင်ရဲ့ဘေးမှာထိုင်ပြီးတော့သူ့ကိုပြောတယ်ခင်ဗျာအိမ်နာသွားလိုက်ဆိုဟိန္ဒူပညာရှင်ကအိမ်နာသွားလိုက်တဲ့ခါကျတော့အိမ်နာကတန့်ပြန်တဲ့ကသူသွားပြီးတော့ပြန်လာပြီးတဲ့ခါထိုင်ပြီးတော့သူ့အနေနဲ့အော်နေတာဟာဒါဘယ်လိုဖြစ်တာလဲခင်ဗျာတကယ်လုပ်လိုက်တာခင်ဗျာကိုအဲ့ဒီလိုလုပ်ဖို့ဘယ်လိုသင်တာအဲ့တော့သူ့အနေနဲ့ပြောတယ်တို့ရဲ့အစ္စလာမ်သာသနာမှာကအားလုံးဟာညီကိုတွေပဲဖြစ်ဗုဒ္ဓဘာသာဖြစ်ဖြစ်အစ္စလာမ်ဘာသာဖြစ်ဖြစ်ဟိန္ဒူဘာသာဖြစ်ဖြစ်မွတ်စလင်ဖြစ်ဖြစ်တအုပ်ချစ်ခင်ရတအုပ်ပညာပေးရကုညီရဆောင်ရရနောက်ပြီးတော့အစ္စလာမ်သာသနာမှာတမန်တော်မြတ်ကတန်ရှင်းမှုကိုလုံးလေးထားအဲ့ဒါကြောင့်မလို့တို့တွေကဒီလိုလုပ်ရအဲ့ဒါနဲ့ဒီအဒစ်ကအစ္စလာမ်သာသနာကိုသူလေ့လာဖြစ်သွားတယ်ပြောပြတယ်အဲ့တော့ဒီနေရာမှာကဒီခုနပြောခဲ့တဲ့ statement ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ခင်ဗျားတို့ကျွန်တော်တို့အခုရှင်းပြခဲ့တဲ့သဘောတရားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဥပမာတွေလည်းအများကြီးပေးခဲ့တယ်မြန်မာဘယင်တွေရဲ့လက်ထက်မှာလည်း agree to disagree ဆိုတဲ့မတဲ့အတူနဲ့ငြိမ်းချမ်းသာရတာနေခိုင်တာခဲ့တာတွေကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့အပြောအဟောင်းပဲမဟုတ်ဘူးလက်တွေ့ကျကျကျွန်တော်တို့ပြောသူနဲ့နားထောင်ကြတဲ့မှာ interaction ဖြစ်ဖို့အတွက်ကျွန်တော်တို့အနေနဲ့နည်းနည်းလေးပြန်ပြီးတော့interaction ဆွေးနွေးမှုတွေလုပ်လိုက်ကြတယ်ပေါ့လေအဲ့တော့ကျွန်တော်အနေနဲ့ဒီနေရာမှာdo you agree or disagree with the following statement? People are never satisfied with what they have. They always want something more. အဲ့တော့ကျွန်တော်အနေနဲ့ကိုယ့်ရဲ့နာမည်ပါပေါ့လေကိုတန်းနဲ့မေးခွန်းတစ်ခုကျွန်တော်မေးလို့ရမေးကြည့်ရကိုတန်းနဲ့လိုချင်တဲ့ဆန္ဒတစ်ခုပြည့်သွားရင်ကျင်နဲ့နောက်ထပ်လိုချင်တဲ့ဆန္ဒရှိကျင်နဲ့တာရပြီဘာလို့နောက်ထပ်လိုချင်တာအဲ့တော့ဆန္ဒတွေဆိုတာကဘယ်တော့မှအမြဲတမ်းပုံမှန်ဖြစ်နေတာအမြဲတမ်းဆန္ဒတွေဖြစ်နေတာတွေ့ရအဲ့ဒီတည်းမဲ့ people should read only those books that are about real event real people established them နောက်တစ်ခုမေးချင်တယ်ဥပမာဒေါ်မာလာတန်ကျွန်တော်မေးခွန်းတစ်ခုမေးပြဒေါ်မာလာတန်အနေနဲ့ကအမြဲတမ်းမှန်ကန်တဲ့အကြောင်းတရားတွေမှန်ကန်တဲ့လူတွေနောက်ပြီးတော့မှန်ကန်တဲ့အတွေးခေါ်ကိုပဲတွေးဖို့အတွက်ကျွန်တော်အနေနဲ့ပြောမယ်ဆိုရင်လက်ခံစိတ်ထဲမှာမမှန်ကန်တဲ့အကြောင်းတွေကိုလေ့လာခြင်းနဲ့စိတ်ကိုဖြစ်တာတနည်းအားဖြင့်ကောင်းကင်တမန်တွေအကြောင်းကိုပဲလေ့လာပါလို့ကျွန်တော်ကပြောရင်ဒေါ်မာလာတန်အနေနဲ့ရှိုက်တန်တွေအကြောင်းကိုလေ့လာခြင်းနဲ့စိတ်ရှိအဲ့ဒါကိုကျွန်တော်မေးတယ်လူတွေမှာကခင်ဗျားဒါပဲလုပ်ပါလို့ကျွန်တော်ကပြောတယ်သူ့အနေနဲ့ကနောက်တစ်ခုသူ့မှာလုပ်ချင်တဲ့စာသားတွေရှိတယ်ရှိုက်တန်အကြောင်းကိုနေမလေ့လာရဘူးမလာယီကာအကြောင်းပဲလေ့လာရအဲ့ဒီလိုကျွန်တော်ကအားနဲ့သွားပြီးတော့တားလိုက်တယ်ဒေါ်မာလာတန်စိတ်ထဲမှာဘာဖြစ်လဲပို့ပြီးတော့သူတိလာခြင်းနဲ့ပို့ပြီးတော့ကိုယ့်ဘုံကလည်းစားလုံးကိုနဲ့သူနဲ့ဝါချမှုတွေဖြစ်တယ်ဟာသူပို့ပြီးတော့ကိုနဲ့ဝါချမှုတွေဖြစ်တယ်အဲ့တော့ disagree ဆိုတဲ့ graph ကပို့ပြီးတော့မြင့်မားတာ agree point ကိုမရဘူးအဲ့ဒါကြောင့်မို့ဒါဒီနေရာမှာကျွန်တော်နောက်တစ်ခုက it is more important for the student to study the history and literature than it is for them to study science and mathematics ဥပမာပြဒေါ်မာလာတန်သမီးလေးကကိုရမ်းပါတယ်နော်ဟုတ်လားသမီးကဘာ subject ကိုထားလဲ science လား arts science ကိုထားအဲ့တော့ဆရာအနေနဲ့ပြောမယ် science ကိုပဲနေ study မလုပ်ရဘူးအခုန history ကိုလည်းလေ့လာရမယ်ဟောအဲ့ဒါဆိုလို့ရှိရင်သမီးအနေနဲ့ဘယ်လိုသဘောရစိတ်မကြိုက်ဘူးမလား arts ကိုမလေ့လာချင် because I am science student I wanted to study focus on my science so why are you pushing me to study history so there's that contradiction come differences comeအဲ့တော့ဒီနေရာမှာသမီးနဲ့ဆရာကြားထဲမှာမကျေနပ်မှုတွေဖြစ်တာ history ကိုဖတ်ရမယ်မပေါ့ဘူးဆရာကျွန်တော်ကတော့ science ပဲဖတ်သူနဲ့ကိုကြားထဲမှာအခုနပြောတဲ့ပြဿနာတွေဒီလိုမေးခွန်းတွေကျွန်တော်ရှိမှာထောင်နဲ့ချီပြီးတော့ကျွန်တော်မှရှိတယ်
ဒါတွေအားလုံးကကျွန်တော် English လို့ဒါတွေကို talks လို့ကျွန်တော်ပေးတယ်။ဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့ဒီပွဲမှာပမာဏပြောတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အဲ့တော့ဒီနေရာမှာကျွန်တော်တို့ပြန်ကြည့်နေဆိုလို့ရှိရင်ဒါဒီသဘောတရားအဲ့တော့ဒီ answer the question ကိုကျွန်တော်အနေနဲ့လေကိုသုံးခုနဲ့ကျွန်တော်ရေးလိုက်တယ်အဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့က up to ကိုပြန်ပြီးတော့ပြောချင်တာအခုကျွန်တော်ပြောပြဆိုပြခဲ့တဲ့သဘောတရားတွေနဲ့ပတ်သက်ပြီးတော့ up to အနေနဲ့ဒါမေးခွန်းထောက်စီအကယ်လို့ကျွန်တော်က up to ကိုမေးခွန်းနဲ့ထုတ်လိုက် up to အနေနဲ့ကျွန်တော်ကိုဝမ်းပန်းတတာနဲ့ပြန်ပြီးတော့ပြောလိုက်အဲ့တော့ up to မေးခွန်းမထုတ်ခင်ကျွန်တော်အနေနဲ့ up ကိုမေးခွန်းတစ်ခုကျွန်တော်မေးလိုက်တယ်အဲ့တော့ဒိုင်းနာမည်ပါဟုတ်လား up ကိုတစ်ခုကျွန်တော်ခိုင်းရင်ခင်ဗျားလို့ကျင်းနိုင်တော့လို့မကျင်းနိုင်ဘူးလို့အဲ့တော့တစ်ခုခိုင်းမယ်ဗျာခင်ဗျားကိုခင်ဗျားပြောပြကျွန်တော်ခိုင်းလိုက်တာသူ့အနေနဲ့ that's it I'm asking do me a favor please smile you and me agree now so we have to find out the point where we can agree တယောက်နဲ့တယောက်သူညီအခုမှကျွန်တော်ပြောခဲ့တယ်လို့ဟဲ့ခင်ဗျားပတ်စံတသိန်းပေးပေးဒီလိုကျွန်တော်ပြတ်တယ်ရှိခင်ဗျားဘယ်ကလာပြီးကျိုးရှိကတသိန်းတောင်းအခုလိုဟာမျိုးဖြစ်နေတာကိုကျွန်တော်မေးလိုက်တဲ့အခါကျတော့အရန်ကိုစာပြတ်သွားတယ်နောက်တစ်ခုပြန်မေးမယ်ဗျာအခုနလိုအန်ကယ်နာမည်ပါလေMuhammad Shafi you are talking too much can you shut up your mouth see he will become very angry with me so I shouldn't ask that sort of question correct or notဟုတ်တယ်မဟုတ်လားသူ့ကိုကျွန်တော်အဲ့ဒီ question လေးလိုက်သူတော့ကသွားပထမကျွန်တော်နာမည် Muhammad Shafi ba so she is very cordial right very friendly but the time I ask can you shut up your mouth you become right so that's the wayအခုနပြောခဲ့နောက်တစ်ခါပြောမယ်ကကျတော့အခုနပြောလို့ဘိုင်းနာမည်ပါလေ Elias သူဘာလဲဘာမှမသိဘူးဒီနေ့မှ Elias ကိုကျွန်တော်တွေ့တယ်Elias you are really special to me Elias you are really special to me you become great you feel very great I didn't know what ladyကိုကျွန်တော်တို့ကတုံးလာတွေ့တာနဲ့လာနဲ့ဘိုင်းကျွန်တော်လာတယ်ကမဲရှုပ်ကိုပတ်စံ9000ဘူးတခါကောင်းလို့9000မှနေရရှာဖို့တော့ဒုက္ခရောက်နေတဲ့လူမှာလာပြီးတော့9000လာဘယ်လိုလူလဲကွာအခုကကျွန်တော်ပြောခဲ့တဲ့မိကွန်းလေးတွေကိုရွေးချက်ပြီးတော့မေးမယ်ဆိုရင်ဒါမကောင်းဘူးလားစာတွေ့တာနဲ့လာပြီးတော့နေပင်ကလည်းပါညာလျှောက်ပြီးတော့ဒီမှာဘယ်တော့လာကြရတဲ့ဒါရတဲ့မုန်းစရာတကားတွေလာရတဲ့ပြောမယ်အကိုကြီးနာတော့ဒါပေါ်တယ်မန်ကြီးရငါနာမည်တော့ဒီလိုပါဘာမှတာဘူးအဲ့ဒီတိုင်းပဲတွေ့တာနဲ့ကျွန်တော်တို့ဒုက္ခရောက် no problem မင်းဒီချောင်းတက်နေနောက်ချောင်းတက်သူ့ကိုအင်းကို high ဖြစ်အောင်ကျွန်တော်တို့က support လုပ်ပေးဖို့အတွက်လုပ်ခဲ့အဲ့ဒီအတွက်ကြောင့်မလို့ soဒီဟာလေးတွေကျွန်တော်အနေနဲ့ up to ကိုပြောချင်တယ်အခုနပြောခဲ့ if I want to be well I will have to အဲ့တော့ကျွန်တော်မေးမယ် doctor what is your name please Kim Aung Ji okay doctor Kim Aung Ji the questionလေးကို answer လုပ်တယ် if I want to be well I will have to what you have to be peaceful correct or not Hamza bhai this is for your question to feel better I need to what can you tell us to feel better I need to do what you have to do something right I'm not going to that part you have to feel that now this is the question for you okay so you need to do what to be a better I have to work hard right I have to be myself comfortable something like that okay I have a better friend again don't mala tanga base me count lo jine so I'm not talking to follow I need to make myself social right you cannot be always antagonistic so that's the way ကျွန်တော်တို့အနေနဲ့ဒါလေးကို train လုပ်လို့ရတယ်ကျွန်တော်ပြောချင်တာကဒီညမှာဥပမာအပြည့်ကြည့်မယ်ဗျာ stress what is the meaning of stress anybody response စိတ်ဖိစီးမှုတွေဆိုတာဘာကြောင့်ဖြစ်တာအဲ့ဒါကိုမလုပ်ရမယ် that has to be omitted or removed answer ကချက်ချင်းကျွန်တော်တို့ကိုပေးနိုင်ရ that's the way အခုနပြောခဲ့တော့ love is what you want to say blind
Hola, peaceful la. This guy is happy, right? Another health is well, very good. Next, illness is sickness. What to do? We have to remove the sickness. Okay, friends are very peaceful. Something like this, we can do that. Okay, parents. Okay, if your parents, what do? You have to be take care. You have to be respect them, right? And also, your best friends are the best for you. And my friends are always helpful. Something like this, we can make it like this, right? So, that's all. Finally, what I wanted to say is, environment teaching method interaction question discussion is become really friendly interested speaker quality audience speaker now audience audience then question agree to disagree so that the body Islam Islam multi-religious, multi-cultural, multi-traditional society Hindu, Muslim, Alunga, Chichi King, Taiwan, Taku, Pinama, Nitan Gorek, Eddie Negania, Alontaya, what Dobino, Kabaya Yasuma, Sate Lapa, Naganoji, the chicken, Janoni, join سيدنا وسندنا وشفينا وحبيبنا ومولانا محمد وعلى اله وصحبه اجمعين سبحان الله وبحمده سبحان العظيم سبحان ربك رب العزه عما يصفون وسلام